Hello, alam mingguan. Food for your brain ye. Sunday life kan ni biro ma, alam we cuci barai. Aido, dini life ma, pio cuci atau pio thado mewe bono. Alam me thare, mego nego. Jenori ya, suinui biro ma, pi beto ma pi barai. Mego ni amya iwe di pio mana tu wadai thare post ama me thare jare bono. Ai mego ni amya i deka ma, pio mesu ye, mego lenga ya lau dosi. Ai lenga ya deka. ลูกมีอาสงเพื่อนอันนี้เนี่ยไม่ได้ไม่กูนี่กูพี่ว่าพี่ไปมาว่าพี่ว่าจะดีเนี่ยไอ้ง่ายกูยุ่ยทายบ่เนาะพี่ไปพี่ไปง่ายกูติดใจเลยยุ่ยทายมาเลยไอ้ดีไลฟ์มาไอ้ง่ายเย่ไม่กูนี่ดีกับพี่ตัวมาแต่เป็นแม่ไอ้ง่ายไม่ทายเลยไม่กูนี่กาอารมณ์ไม่ทายเลยไม่กูนี่ดูว่าเว้ย so it's a good news บ่เนาะกูไม่ได้ไม่กูพี่ข้างหน้าเอาสูบไปแม่เลย ทีเมโก้ตัวเย่เมโก้เนี่ยมาคุยเมโก้เนี่ยกองป่าตัวไอ้บ่เนาะ especially ทุกที่เป็นตัวเดียวที่เราโก้เมโก้งาคุ้มสิเมทาร์เอ็ดด้วยไอ้งาคุ้มอ่ะคุณน่ะเสียพี่ตัวไอ้บ่เนาะแต่เจ้าอารมณ์เย่เมโก้พี่เปียตัวเว็บพี่พี่ตัวมาบ้างอารมณ์มิงลาบ้างไม่ยุ่ยขนาดว่าไม่ยุ่ยตัวไรบาร์เอ็ดบ้างมาในกลางละมิงลาบ้างเช่ ไม่อยู่อ่ะคนนี้อ่ะพิวเปย์ตัวเด็ดๆว่าบ่เนาะคอสเมติกหัวเล็บเปย์อันนี้พี่เรามาเพื่อจะมาอีบ้าไม่อยู่มิงลาบ้าทูแคมมิงลาบ้าสาวนี่อะไรโอเคซอรี่ว่าพิวเนเน่เลยงามไม่เล่าน่าจะว่าอะไรบ่เนาะซอรี่ไอ้ที่เกาหลีอ่ะรบรบยอมเลยซอรี่บ่เนาะเกาหลีอ่ะรบรบยอมเลยสาวมันตีเราไม่ได้อารมณ์ ดีไลฟ์กูซาเรกับพี่กูคูบิโอเชทาเบบ้าไอ้ดอดีคูบิโอเม่question and answer มาบ่เนาะอารมณ์เลยที่ใครเป้าเว็บบิโอมาส่วนนี้เรายังมาพิบาร์เลยไอ้ดอดีคูเลชิจีเนี่ยดูเรียมาบ่เนาะพี่เมกุเม่เนี่ยดูเรียป้ามาตลาดเมกุงก้าโตว่าบ่เนาะเลียจอดเลียเราต้องเมทาร์ไอ้ดอกูว่าเมกุเมทาร์มาตลา ที่กูยังไม่กูเลยไม่ทันเลยส่วนยี่ที่กูยังไม่กูเลยไม่ทันเลยส่วนยี่สุดพี่บีว่าไม่กูไม่ทันเลยตัวพี่ว่ายี่สุดพี่บีว่าไอ้ดอกพี่ไม่เนี่ยจะทำแบบว่าเนาะยี่สิโน่ดิพี่ว่าสมีว่าไหมพี่พี่ที่มาคุณมิตาลีเนี่ยจะเช็คพี่ไม่ทันไม่กูเลยเนี่ยพี่ว่าพี่อยากจะมาเลยเอาในตู้เลยยูรู้ beautiful thank you so much ไอ้ดอกโอเคที่ก้าบ่เนาะไม่กูเนี่ยมาพี่เกี่ยมาพี่ไม่กูเนี่ยก็รู้ใช่ยี่ทาย ยังทุเซนอ่ะบ่เนาะทุเซนเนี่ยเราเปลี่ยนเลยทุมาทุเซนเราเปลี่ยนเลยอ่ะบาลเลยส่วนลู่เอ็มยาสู้ยังเมโก้เนี่ยก็แพ้ได้ในชีบาร์เลยไอ้ดอลู่ไหนที่เอาเนี่ยที่เอากับกูว่าดีเป็นตัวหน้าพี่เนี่ยส่วนกูที่เอาได้พี่เดี๋ยวเราไม่เทมาเนี่ยลู่เอ็มยาสู้มาดีเป็นตัวหน้าเด็กอ่ะทุเซนทุนีบาร์ไปบ่เนาะแต่จำมาลู่ที่นี่มาส่วนเลยพี่ว่าควอชิ คนนักคู่คอมมอนควอชิ่นบ่เนาะอเมียโซเมเรควอชิ่นคนนักคู่เตช่าอธิการพี่บีว่าไหมพี่มองเลยทุ่งเล่นพี่เมทาร์เลยมองเลยทุ่งเล่นว่านั่งยังจะมาลุ้นเนี่ยมองเลยเมทาร์เลยเอาสาวเลยอามาก้าพี่บีว่าไหมตัวอะไรบาร์เลยอัตราพิชนาเตียวสาวพิชนาเลยตัวแต่ไม่เตียวสาวยังพี่เตียวบ่เนาะอะไรเราตัวเมทาร์เลย it's interesting มาโอเคไอ้เราที่อธิการพี่ชนาการลู่เรื่องก็เดี๋ยวเมโก้เนี่ยยันตูเลยพี่เลย เออพี่อ๋อไอ้ลุงมีตัวเลยตัวเจ้าหนูอาลงที่ยามากาลูเรอเมียสูงก็ไอ้พัฒนาพี่นี่จ่ายบ่เนาะไอ้พัฒนาพี่นี่เลยโอ้ซ่ากูเตียวเดมโหบูไอ้ดอกเมกูเนี่ยมาประมาณ20ปีเจเนตัวบ่เนาะ so actually ตัวก็งาคู่ดาวเมทาบาร์เลยเป็นเมกูเนี่ยเมทาเลยสุดดอก แม่อีเมียโมบ่เนาะแม่อีเมียโมก้าตุยเมกุนีก้าโดมิงลาบ้ามาพิวยี่เดอเมียนเลซายาเลซายาเลตุบาร์มาพิวอ่ะตุเมจินาก้าโดจุโนมาโจซาจินเซชีเอเนปาโกวาตนาปาเมียมติอูแลมเปียงนี่เดเดบาสเซลโลยามเลยโอเคตุพิวจินตุพิวราบ่เนาะอารมณ์ที่จะใจแม่อาตาคู่เมกุม ไม่ได้ตียาเย่โก้เสียยังไงน้องอ่ะไอ้พัฒนาชีบาร์เลยพี่ดิลูมิโอโก้โจ้จ้าจริงๆชีเลยถ้าพี่ไม่พาวัฒนาปาเลยมาตีเลยดูเลยอเมียสูอเมียอีบาร์เลยไอ้เมโก้เนี่ยตัวใดเลยถ้าพี่รู้โอ้บ่เนาะแต่แบบว่าโอเคอีกอย่างที่เมโก้ไม่เป็นมิสูเลยปงเซมิโอต้องจ้ารับพี่ลายบ่เนาะพี่เอาเลยพี่เอาชนะกันพี่เอาเงินร้องอะไรไอ้เพื่อเจ้ามาป่าวาร์เลยก็ป้าโจ้จ้าจริงเลยไอ้ยังโอ้โจ้จ้าจริงเลยถ้าไม่ก็ป้าวัฒนาปา
เออไอ้หลูเมยเนี่ยเมโกเมโกရှိရတချို့လူကြတာဘာပြောလဲဆိုတော့လမ်းပြောင်းနေရပေါ့เนาะအခုလက်ရှိမှာကအဆိုးရစီမှာလုံနေတယ်လိုက်ဒါပေမဲ့အဆိုးရမှာလောရတာမကြိုက်ဘူးအဲဒါကြောင့်မလို့တခြားလောလုံးချင်တယ်လမ်းပြောင်းနေတယ်ပြီးတော့ចောင်းလူចောင်းသားရတချို့လူတွေဆိုဘယ်လိုမေးလဲဆိုတော့ ໃສ່ເມກົງບໍ່ເນາະອ່າລົງຕະຄາແດ່ພຽຈິນລົງປຽກປຽກຫນີຍາບາຕະຈຸດຫຼຸຈາກໍຕະມີຫາຄູມາຈောင်းເສດແນ່ພຽບີ້ເບາະເນາະບາວາດນາປາແມ່ບໍ່ຕິບູ້ອဲອဲ့ລົງမျိုးປີນາຕະຄູວ່າຈາກໍອະເວດິນແຕ່ຫນີແດ່ປີຕິນແນ່ພ້ອງສົງແຕ່ແດ່ບາພຽກຈິນແມ່ບໍ່ຕິບູ້ສູ່ແດ່ລູດີອຍັງໂກປໍວ່າແດ່ອ້າຍດໍດີເມກົງອັດແດ່ພຽຈິນນາກໍບໍ່ເນາະອ້າຍເມກົງກໍ အဓိကအဲ့ကြိုးစားခြင်းတဲ့စိတ်ကိုမော်တီဗေးရှင်းကိုပေါ့နော်တေသွားအောင်အဲ့မော်တီဗေးရှင်းတေသွားအောင်တော့မလုပ်ပါနဲ့အဲ့ကျေးဇူးပြုပြီးတော့အဲ့မော်တီဗေးရှင်းကိုဆက်ပြီးတော့ထိန်းထားပါလူအများစုကမော်တီဗေးရှင်းပျောက်ပြီးတော့မှဟိုကိုယ့်ရဲ့ဟိုကိုယ့်ရဲ့ like ကိုလမ်းကိုကိုတေကြိုးစားပြီးတော့မရှာဘဲနဲ့ပေါ့နော်โอเคမတွေ့ဘူးလမ်းပြောင်းနေရဆိုပြီးတော့မှဖြစ်ကလဲစမ်းနေလိုက်တာပေါ့နော်အဲ့တော့ဒီကနေပြောချင်တာကအဲ့လမ်းပြောင်းနေတယ်ဆိုရင်အဓိကပြောချင်တာမော်တီဗေးရှင်းကိုပျောက်စင်တယ်ဒုတိယကကြတော့ဘာလဲဆို try everything အကုန်စမ်းကြည့်ပါအကုန်စမ်းကြည့်ပါ especially try everything that make you curious ကိုယ်ကိုစိတ်ဝင်စားစေတဲ့အရာမှန်သမျှကို try ကြည့်ပါစူးစမ်းကြည့်ပါလုပ်ကြည့်ပါလို့ပြောချင်တယ်โอเคဒီနေရာမှာ curious ဆိုတာပေါ့နော်ဘာကိုပြောချင်တာလဲဆိုတော့ passion နဲ့ curious နဲ့မတူပါဘူး passion ကကြတော့နည်းနည်းလေးစကလုံးကကြီးတယ်ဥမာဒါဖြိုးဆိုရင်ဖြိုးရဲ့ passion ကိုသိတယ်ဒါပေမဲ့အဲ့ passion ကိုသိဖို့ရှာအတွက်ဟိုကိုဘာတွေစိတ်ဝင်စားလဲ curious ဖြစ်တဲ့ဟာကနေစတာဒါကြောင့်မလို့ကိုလမ်းပြောင်းနေတဲ့သူတွေအကုန်လုံးက အကုန်လုံးကိုစိတ်ဝင်စားတဲ့ထင်တဲ့အရာအကုန်လုံးကိုထွားရမယ်။လိုက်ပြင်းနေလို့မရအောင်ဒီထဲမှာတချို့လူတွေကကြတော့နော်မေးခွန်းကမေးတာပြင်းနေတဲ့သူတွေအများကြီးပါတယ်။အဲ့လိုမျိုးပြင်းနေလို့ကတော့ဘောနော်ကျွန်တော်တို့ကဘာမှဖြစ်လာမှာမဟုတ်တခါလေကြာရင်လူတိုင်းသိပါတယ်ဘဝကကိုဝါသနာပါတာတိတောင်မှမပြင်းရင်တောင်မှဖြစ်နိုင်ချေအောင်မြင်နိုင်ချေအရန်နဲတယ်အဲ့ထဲကမှကျွန်တော်တို့တွေကပြင်းနေရဆိုရင်တော့
you why you talk about java okay hello pian ni lo ma ya ba wu adika you have to try everything ma i try na chain ma ba ti la ma le so do ko sait the ya ni bi yo okay ko wadana pa ba long kan na wadana pa ya tin ne chimin che da wadana pa ya tin ne ba ji so ya wadana pa ya tin ne da mo le yang wen lou da wadana pa ya tin ne da mo le sia tin na sa tin na wadana pa ya tin ne hello tin da mya ko san lou ji ye chain cha ma ai san lou ji ye chain ma naw tet de che phit twa da ba le so do san lou yin ne de ge wo ko ko ye ho bona passion sait win sa de ha ko ti twa bi ko tan mo tha da ko myan no de ha ko ti twa bi so yin lu ye sait ka blo respond phit le so do a ra yi ho zat tai lou chin ni ya pi yong ha ja da ai activity bon no ai ko ko ye wadana ba de ha yi ho lou pho sha so yin thamin sa pho sha le me de pi အပြင်ထွက်ဖို့ရှာလဲမေးတယ်တခြားမိတ်ဆွေတကယ်ချင်းအပေါင်းအသင်းလဲမေးတယ်မိဘလဲမေးတယ်ချစ်သူလဲမေးတယ်အဲ့လိုအဲ့ဒါကြီးကိုလုံးနေရတာဟိုကအပျော်ဆုံးအရာတစ်ခုဖြစ်နေတယ်နောက်တစ်ခုကအခုကြိုက်တဲ့ဟာဆိုရင်ကျွန်တော်တို့ကလူအများစုကပတ်သက်မရစေမရရင်နေပါစေအဲ့ဒါကိုတတလုံးလုံးနေမယ်ဆိုတဲ့စိတ်ခံစားချက်ဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တွေကကိုယ့်ရဲ့ passion ကိုရှာဖွေတွေးရှိခြင်းနဲ့ဆိုရင်အဲ့လိုမျိုး signal တွေပေါ့ကိုယ့်ရဲ့စိတ်ကနေဖြစ်စေတဲ့ကိုဟိုတခုခု try နဲ့မှရရှိတဲ့ response တွေတုံ့ပြန်မှုတွေကိုနားထောင်အောင်မယ်အဲ့လိုနားမထောင်ဘဲနဲ့လမ်းပြောင်းနေရဲ့လမ်းပြောင်းနေရဲ့ပြီးဘာဝဝါသနာပါမယ်မသိဘူးလို့ကျွန်တော်တို့ on နေလို့မရအောင်အဓိကတော့အဲ့လိုလမ်းပြောင်းနေတာရဲ့ပြဿနာလဲကိုယ့်ကိုနားမထောင်လို့ပေါ့နော်အဲ့တော့အကုန်လုံး try မှာပြီး listen to yourself ကိုယ့်ကိုယ်ကိုပြန်နားထောင်မှာအဲ့တော့နောက်တစ်ခုကပေါ့နော်နားထောင်လို့သိသွားပြီဆိုရင်အရေးကြီးဆုံးတစ်ချက်ပါအဲကိုဝါသနာပါတဲ့ဟာကိုမသိဘဲနဲ့လမ်းပြောင်းနေရတဲ့သူအကုန်လုံး are you ready အရေးကြီးဆုံးတစ်ချက်ကိုပြောတော့မယ်ပေါ့နော်အဲ့တော့ ready ဖြစ်ပြီလား ready ဖြစ်ပြီဆိုရင်အဲ့ဒါဘာလဲဆိုတော့ you have to have a courage to do that ကိုမှတတိရှိရမယ်အဲ့ဒီဥစ္စာကိုရှာဖွေတွေးရှိသွားပြီသိသွားပြီဆိုရင်လုံရဲတဲ့တတိရှိရမယ်ဒါကြောင့်မလို့စာရေးဆရာတယောက်ကပြောတာပေါ့နော်ဟိုကိုဝါသနာပါတဲ့အရာတစ်ခုလုပ်ဖို့ရှာဆိုရင်အဲ့အရာကိုတိဖို့ရှာလိုအပ်တယ်လို့မျိုးလုံရဲဖို့ရှာပိုးတောင်မှလိုအပ်တယ်ပေါ့ဒါတွေတော့ဒီမေးခွန်းဒါကိုဖြေတာကနောက်ထပ်တစ်ခုနဲ့ဆက်ဆက်နေရပေါ့နော်အဲ့ဒါဘာလဲဆိုတော့လူအများစုကကို
လူတချို့ဝါသနာပါတော့တိနေဒါပေမဲ့တတိမရှိဘူးကိုမလို့ရဲဘူး like အထူးသဖြင့်ပေါ့နော်ကိုမိဘကထောက်ပံ့မပေးရလားကိုမိဘကသဘောမတူရလားဒါမဟုတ်လဲအခုလက်ရှိလုံးနေတဲ့အရာနဲ့ကိုဝါသနာပါတဲ့ဟာနဲ့လုံးဝစัจကျင်ပဲဖြစ်ပြီးတော့မှကိုကနဲနေရလားပေါ့နော်မလို့ရဲဘူးဖြစ်နေရလားဆိုတာကရန်ကိုကြောက်ဖို့ကောင်းပါတယ်တိပြီးတော့မလို့ရဲတာကပို့ပြီးတော့မှဘဝမှာရှုံးနေပါတယ်ပြီးရင် like it's miserable ပေါ့နော်စိတ်ညစ်ဖို့ကောင်းတယ်ဒါကြောင့်မလို့တတိရှိရမှာဖြစ်ပါတယ်တိသွားပြီဆိုရင်ကိုကနည်းနည်းတော့ risk ယူရတယ်ပေါ့နော်အထူးသဖြင့်တခြားလမ်းကြောင်းမှာရောက်ပြီးသားသူတယောက်ဆိုရင်အဲ့တက်တီကိုတေချာမွေးပြီးတော့မှကိုကိုဝါသနာပိုင်းနေရာမှာထူးချွတ်အောင်လို့ကျွန်တော်တို့ကဆက်ပြီးတော့စ조사มาဖြစ်ပါတယ်ဒါဖြိုးအတွက်ဆိုဥပမာ psychology ပေါ့နော်ဒါ psychology ကိုကျွန်တော်ကလမ်းကြောင်းပြောင်းရင်းနဲ့မှာအားလုံးတည့်တဲ့အချိန်မှာနိုင်ငံခြားမှာကြောင်းသွားတတ်တယ်ဆိုတာလူတိုင်းကကိုဝါသနာပိုင်းကိုတိပြီးသွားတတ်တာမဟုတ်ဘူးဒီတိုင်းပဲlike တိတလို့မတိတလို့နဲ့သွားတက်တာဒါဖြိုးအပါဝင်ပဲပေါ့နော်ဒါပေမဲ့တိသွားတဲ့ psychology is like something I passionate psychology အရန်ကိုဝါသနာပါပြီးကိုစိတ်ဝင်စားတဲ့အရာကြီးဆိုတာတိသွားတဲ့အချိန်မှာထမင်းမေးဟင်းမေးအကုံမေးမြမပြေကိုပြန်လာမြမပြေကိုတရိယာကြီးလည်းအကုံမေးပြန်လာအဲ psychology ကတင်နေရရင်မြမပြေလည်းပြန်လာခြင်းတော့အိမ်တို့လည်းတတိမြားတော့ပေါ့နော်အဲ့လိုမျိုးဖြစ်သွားတယ်ပြီးရင်လည်းအဲ့လိုဖြစ်ပြီးတော့မှတတိယမွေးရတည်းဘာလဲဆိုတော့အိမ်ရလူတွေသဘောမတူဘူးပေါ့နော်ဒါ psychology ဆိုတာဘာကြီးလဲအခုမြန်မာပြည်မှာဖြစ်နေတဲ့ပြဿနာပေါ့နော်အဲ့ဒါကြီးကနင်တို့ဘာဘာအယူဘာသာရက်လာပြီးတော့လဲမြန်မာပြည်ပြန်လာရင်လဲဘာလို့လို့ရမှာလဲဆိုတော့ကြောက်စရာကောင်းတဲ့မိကုန်းနေနဲ့ရင်ဆိုင်ရတယ်ပေါ့နော်အဲ့လိုရင်ဆိုင်ရတဲ့အချိန်မှာအားလုံးကိုအခုပြောနေတဲ့လိုမျိုးပဲပေါ့နော်တတိရှိလိုက်ရပါတယ်အဲ့လိုတတိရှိမှသာလျှင်အခုကျွန်တော်အားလုံးကိုမျှဝေနိုင်တဲ့ဒီစိတ်ပညာပေါ့နော်ပြီးရင်လူတွေရဲ့စိတ်ကိုနားလည်ခြင်းကိုပို့ပြီးတော့မှလေ့လာခဲ့ရတယ်ပြီးရင်အခုအဲ့ချိန်တော့တတိရှိခဲ့တဲ့အတွက်အခုကိုယ့်ကိုပြန်ပြီးတော့မှreturn ပေါ့နော်ကောင်းကျိုးတွေရရှိတယ်ဒါလူတွေအများစုမေးတယ်ဘာဖြစ်လို့အခုလိုမျိုး like စကားပြောနိုင်တာလဲပြီးရင်အခုလိုမျိုးသူများရဲ့စိတ်ကိုနားလဲရလဲဆိုတော့အခုပြောနေတဲ့ဟိုပေါ့နော် psychology ကြောင့်မလို့ပါလို့ပြောရင်းနဲ့မှာနောက်ထပ်မေးခွန်းတစ်ခုကိုသွားချင်ပါတယ်အဲ့ဒါကဘာလဲဆိုတော့ပေါ့နော်ဒါအခုဖြိုးပြောတဲ့ဥစ္စာကိုအားလုံးပဲလက်ခံပါသလားတတိရှိရမယ်ဆိုတဲ့ဥစ္စာပေါ့နော်လက်ခံတဲ့သူတွေလည်းဒီမှာ yes ဆိုဖြစ်ခဲ့လက်မခံဘူးဆိုလည်းဆွေးနွေးလို့ရပါတယ်ဘာဖြစ်လို့လဲဆိုတော့အကုန်လုံးက is everyone is welcome to do the discussion ပေါ့နော်ပါဝင်ဆွေးနွေးလို့ရပါတယ်လို့ပြောချင်ပါတယ် okay နောက်တစ်ခုကတော့နောက်ထပ်ညီမလေး email မှာတယောက်တည်းကို၅ခုမေးထားပါဘောနော်သူပါမေးထားလဲဆိုကိုရတဲ့ပတ်စံကိုတဲ့မိဘလှုပ်ကျွေးနေတဲ့ဂျားတဲ့ကတဲ့ဘယ်လိုမျိုးစုဆောင်းရမလဲတဲ့ okay it's a very good question as well ပေါ့နော်ကိုရထားတဲ့ပတ်စံပြီးရင်ကိုကမှဟို like調査ပန်းစားနေပါရှာထားတယ်ရတာလေးက like limited ဖြစ်တယ်ပေါ့เนาะထိုက်ပါတော့နိုင်ငံခြားမှာဆိုဒါနိုင်ငံခြားမှာအလုံးလုံးနေရတဲ့သူတွေတေချာလေးနားထောင်ပေးပါထိုင်းမှာမလေးရှားမှာစင်ကာပူမှာမြန်မာပြည်ကနေတွားပြီးတော့အလုံးလုံးနေရတဲ့သူတွေအများကြီးပါအဲ့တော့အဲ့လူတွေတေချာလေးနားထောင်ပေးပါဘာလဲဆိုတော့ဖြိုးတို့ရဲ့ chess မြန်မာတင်တန်းမှာဆိုနိုင်ငံခြားနေပြီးတော့မှတက်တဲ့သူတွေအများကြီးပဲအဲ့တော့အဲ့လိုတက်တဲ့ချိန်မှာအဲ့ကိုရီးယားမှာနေတဲ့အကိုတယောက်ကဖြိုးတို့မျှဝေတာပေါ့เนาะဒီကျွန်တော်တို့ online တင်တန်းနေမှာဆိုဗီဒီယိုကိုခေါ်တယ်တယောက်နဲ့တယောက်အဲ့လိုခေါ်တဲ့အချိန်မှာသူကသူ့ကိုဗီဒီယိုကိုကျွန်တော်ခေါ်လိုက်တယ်ပေါ့နော်တရက်ကအဲ့လိုခေါ်တော့ तू ကပြောရယ်ပေါ့နော် तू ကိုရီးယားမှာနေနေတယ်တဲ့အဲ့လိုကိုရီးယားမှာနေနေ10နှစ်လောက်ရှိပြီပေါ့နော်ဒါပေမဲ့အခု तू မြန်မာပြည်ကိုပြန်လာခြင်းနဲ့တို့ပေမဲ့လေ तू မြန်မာပြည်ကိုပြန်လာဖို့ရှာ address အလုံးလို့ဖို့ရှာစုထားတဲ့ပတ်စံကို तू မိဘနဲ့သူ့ရဲ့ဟိုမိသားစုကိုပေါ့နော် तू မေးတယ်အခု तू နိုင်ငံခြားမှာနေရအရန်ကိုတိုက်စိတ်ညစ်ပြီးရောမှာမွန်းကျက်နေပြီမြန်မာပြည်ကိုပြန်လာပဲ तू စီးပွားရေးလုပ်ဖို့ရှာအတွက်စုထားတဲ့ပတ်စံ ready ရှိလားလို့မေးလိုက်တဲ့ချိန်မှာသူ့ရဲ့ဘဝကဇောက်ထိုးမျိုးမျိုးဖြစ်တာပဲအဲ့ဒါဘာလဲဆိုတော့သူစုထားတယ်ဆိုတော့ပတ်စံကသူ့မိသားစုမှာမရှိဘူးပြီးရင်လည်းအဲ့ပတ်စံဘာလို့မရှိရလဲဆိုတာကိုလည်းမေးတော့လေမိသားစုကတည်တည်ချာချာရေးရမပြောနိုင်ဘူးအဲ့ဒါဘာကိုပြောချင်တာလဲဆိုတော့တခါလေကြာရင်ကျွန်တော်တို့တွေကပေါ့နော်ကိုမိသားစုကိုချစ်တယ်ကိုမိသားစုထောက်ပံ့ကျင်တယ်ဒါပေမဲ့ပတ်စံကိုစီမံခံခွဲမှုအားနေတယ်ပြီးရင်ကိုကနိုင်ငံခြားမှာနေပြီးတော့မှပေါ့နော်စူးစမ်းပန်းစားရှာထားတဲ့ဥစ္စာကို
ကိုဘောက်ကို manage မလုပ်ဖဲနဲ့ပေါ့နော်မိဘကစီမံတက်မှာပါဆိုပြီးတော့ကျွန်တော်တွေကကိုယ့်ရဲ့မိဘကိုအကုန်ပုံပေးလိုက်တယ်ပြီးရင်ကိုဘိုးကိုအတွက်ကိုတိတ်ချမချန်ထားဘူးပေါ့နော်ကိုယ့်ရဲ့ future ကိုကိုတိတ်ချမချန်ထားဘူးဒါနိုင်ငံသားမှာအခုနေနေတဲ့သူတွေဒီ live ထဲမှာ join နေတဲ့သူတွေပါသလားပါတယ်ဆိုရင်လည်းဖြိုးကိုတိတ်ချလေးကိုရောက်နေတဲ့နိုင်ငံနေပြီးတော့မှဖြိုးကို comment လေးရေးထားပေးပါပေါ့နော်ကိုရောက်နေတဲ့နိုင်ငံဘယ်နိုင်ငံလဲဆို comment ရေးထားပေးပါအဲ့တော့ပြောချင်တာကခဏဝါမေးခွန်းနဲ့တူတူပါပေါ့နော်ကိုယ့်ရဲ့ပတ်စံကိုဘလောက်ပဲမိဘကိုကိုထောက်ပံ့ချင်ပါစေတေချာပြန်စစ်ဆေးရမှာက you have to have a money for your future ကိုရဲ့ရှေ့ရဲ့အတွက်စူးစောင်းထားတဲ့တင်းစီထားတဲ့ပတ်စံဆိုတဲ့ amount တစ်ခုပေါ့နော်ဒါထားတယ်ပေါ့ရာဂိုင်းလုံးတစ်ခုရာဂိုင်းလုံးတစ်ခု20ရာဂိုင်းလုံးပဲဖြစ်ဖြစ်ကိုယ့်ရဲ့ဝင်ငွေရဲ့တန်းပတ်စံပဲဖြစ်ဖြစ်ဖြစ်နိုင်ရင်ရာဂိုင်းလုံးအများဆုံး30ရာဂိုင်းလုံးကျွန်တော်တို့တွေကတင်ထားရမယ်အဲ့လိုတင်ထားမှသာလျှင်နောင်ကြရင်ကျွန်တော်တို့အခုလိုမျိုးပြဿနာဖြစ်မှာနောက်ရက်တစ်ခုကဘာပြောချင်တာလဲဆိုတော့ကိုယ့်ရဲ့မိဘကိုအကုန်ပုံအပ်မယ်ဆိုရင်ကိုမေးရမယ့်မေးခွန်းတစ်ခုကဘာလဲဆိုတော့အဲ့မိဘကကိုယ့်ရဲ့ဆွေမျိုးအတိုင်းဝိုင်းကသူတို့တွေကပတ်စံကိုနားလဲသလားအခဏကပြောသူပတ်စံကိုနားလဲလားဆိုတာပတ်စံကိုစီမံခန့်ခွဲတက်လားမိသားစုအများစုကဘယ်သူမှပတ်စံကိုမစီမံမခန့်ခွဲတက်ဘူးအဲ့လိုမျိုးမခန့်ခွဲတဲ့အတွက်လေကျွန်တော်တို့တွေကပြဿနာဖြစ်ကြရလေနော်ဟိုအမြဲတမ်းပဲရှာတဲ့အရှာတောင်းနဲ့မလောက်ဘူးအဲ့တော့ကိုယ့်ရဲ့မိသားစုကကြီးလိုက်တဲ့အချိန်မှာသူတို့တွေဘာမှစီဝိုင်းလည်းနားမလည်ဘူးပတ်စံလည်းစီမံမခန့်ခွဲတက်ဘူးနောက်တစ်ခုကရတာအကုန်သုံးတယ်ပြီးရင်တံမိုးမထားဘူးမစုတက်ဘူးဆိုရင်တေကြာပေါက်ကိုယ့်ရဲ့ပတ်စံကိုသူတို့လက်ထဲမှာမထားပါနဲ့တေကြာပေါက်ကိုယ့်ပတ်စံကိုကိုယ့်ထဲမှာပဲကိုယ်တင်ထားပါကိုမိဘကိုမြတ်ဟိုပေါ့နော်အစ်စ်သူတို့အစဉ်ပြေသလောက်ထောက်ပံ့ပြီးသွားပြီဆိုရင်ကိုပေါ့ကိုတိမ့်စီးပါအဲ့လိုမျိုးတိမ့်စီးတဲ့အချိန်ကျလဲကိုတိုင်ကလဲ financial management ပေါ့နော်ပတ်စံကိုဘယ်လိုစီမံခန့်ခွဲရမလဲဆိုတာကိုပြန်ပြီးတော့လေ့လာရမှာဖြစ်ပါတယ်အဲ့လိုလေ့လာတော့မှကိုပတ်စံကိုစီမံနိုင်မှာမဟုတ်ဘူးဆိုတော့နော်သူတို့တွေကသူတို့ဟိုပေါ့နော်သူတို့ကလွယ်လွယ်ကူကူရရလေကိုပို့လိုက်တဲ့ဟိုစားလွယ်လွယ်ကူကူရတဲ့အတွက်ကိုရဲ့ဥစ္စာကိုတိတ်ချမတုံဘူးဘယ်ရမဆိုရင်လွဲကွင်လူတွေကတံမိုးမထားဘူးပေါ့နော်ဒါကြောင့်ကျွန်တော်တွေကကိုရဲ့မိဘကိုပတ်စံထောက်ပံ့လို့ရတယ်ဒို့ပေမဲ့မှန်ကန်တဲ့နီးလန်းနဲ့ထောက်ပံ့မှာအဲ့လိုမျိုးမှန်ကန်တဲ့နီးလန်းနဲ့ထောက်ပံ့မှသာလျှင်ကို့အတွက်လည်းရေရှည်မှာကောင်းပြီးတော့စူးစမ်းရဂျုံနဲ့ပြီးတော့မှကို့မိသားစုအတွက်လည်းရေရှည်မှာကောင်းမှာပါဘာလို့လဲတကယ်လို့ပတ်စံကဘသူတည်းလက်ထဲမှာမရှိဘူးဆိုရင်ကိုလည်းဆုံးရှုံးရမယ်ကို့အတွက်လည်းဒုက္ခရောက်မယ်သူ့အတွက်လည်းဒုက္ခရောက်မယ်ပေါ့နော်ဒါလေးကိုအားလုံးကိုနိုင်ငံသားမှနေနေတဲ့သူတွေတေချာလေးလိုက်နာဖို့ရှာပြောချင်ပါတယ်ပြီးရင်ဒါဖြိုးအကြံပေးတဲ့အရာမဟုတ်ဘူးခဏကဖြိုးတို့ရဲ့ chance ရဲ့တင်တန်းမှာ better life project ကိုတက်တဲ့အကိုကြီးကသူကဟိုသူရဲ့ကိုရီးယားမှာနေခဲ့အတွေ့အကြုံကိုသူမျက်ရည်တောင်ချတယ်အဲ့လိုမျိုးပြောတာပေါ့နော်ပြောရင်းနဲ့မှသူနားလေသွားတာကနိုင်ငံသားမှအလုံးလုံးနေသူအကုန်လုံးဒီ message လေးဒီ information လေးကိုသိစေချင်ပါတယ်ပေါ့နော်ကိုဘဝရှိရေးအတွက်ကိုပေါ့ကိုပတ်စံကိုစီမံခန့်ခွဲတဲ့အောင်ကြိုးစားပါကိုမခန့်ခွဲတတ်ဘူးဆိုရင်ခန့်ခွဲတဲ့သူတည်းမှာပဲရောက်ပါစေမခန့်ခွဲတဲ့သူတည်းစီကိုမရောက်ပါစေနဲ့လို့ဒီကနေ့ပြောချင်ပါတယ်ပြီးရင်ဖြိုးတို့ဒီ channel မှာလဲပေါ့နော်ခဏခဏ financial management ငွေကိုစီမံမှုနဲ့ပတ်သက်ပြီးတော့မှတင်နန်းနေဖွင့်ပေးပါမယ်ဘာလို့လဲဆိုတော့ဖြိုးယုံကြည်တယ်လူတွေအများစုဒုက္ခရောက်နေရင်အဲ့ငွေကိုမစီမံတတ်လို့ပေါ့နော်အောင်မြင်တဲ့သူနဲ့စီးပွားရေးအောင်မြင်တဲ့သူနဲ့မအောင်မြင်တဲ့သူဆိုတာလဲဓာတ်တွေကွာခြားတာပါပဲโอเคအဲ့တော့ကျွန်တော်တို့အားလုံးပဲကိုဒီရောက်နေတဲ့နိုင်ငံလေးတွေလဲပြောပေးနေတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အခုလိုမျိုးပါဝင်ပြီးတော့မှဆင်းရဲအတွက်လည်းအရန်ကိုအားရပါတယ်။ Okay နောက်တစ်မိကွန်းတစ်ခုဆက်သွားချင်ပါတယ်။အဲ့မိကွန်းကဘာလဲဆိုတော့အဲ तू ကပြောရေပေါ့နော်။နောက်ခဏဝါဟန်နဲ့လုံးဝမတူတော့ဘာသာစကားပါ။ Okay အဲ့ဘာသာစကားနဲ့ပတ်သက်ပြီးတော့လည်းမေးတဲ့သူတွေအများကြီးပါ။ဘာလဲဆိုတော့သူတို့လူအများစုကအင်္ဂလိပ်စာကိုလေ့လာနေကြတယ်ဒါပေမဲ့ဘယ်အောင်ဦးစားပေးပြီးတော့မှလေ့လာမလဲဆိုတာမသိဘူးပေါ့နော် grammar လား speaking လားတဲ့ပြီးရင်ဒါကတော့ညီမအီးမြင့်မွန်မေးထားရင်မေးဖို့အများကြီးတဲ့တစ်ခုပေါ့နော်နောက်တစ်ခုကကြတော့နောက်တစ်ချို့လူကကြဗာမေးထားလဲဆိုတော့သူတို့ကအင်္ဂလိပ်စာကိုတဲ့ဟိုလေ့လာတယ်ပေါ့နော်အခြေခံမကောင်းဘူးဘာလို့လဲဆိုတော့ငွေလေး၈တန်းနဲ့ကြောင်းထွက်ခဲ့ရတယ်အလုပ်တွေလုပ်နေတယ်ဒါကြောင့်မလို့အင်္ဂလိပ်စာအခြေခံမကောင်းအခုအသက်ကြီးတော့မှလေ့လာခြင်းတဲ့အချိန်ကြတော့ဘယ်လိုမျိုး okay မေးခွန်းက very interesting ဘယ်နေရာမှာ interesting ဖြစ်တာလဲဆိုတော့ဘယ်လိုမျိုးအချိန်တိုအတွင်းမှာလေ့လာသင်ယူနိုင်မလဲဆိုတာကိုဖြေပါပြောပြပါပေါ့နော် interesting ကစိတ်ဝင်စားဖို့ကောင်းတာအဲ့နေရာအချိန်တိုအတွင်းဆိုတဲ့ဥစ္စာကို
same with Abu Kamade, Babulus or Genori, a colon, a language to cool Lilachene, English Sau Lilachene, Ludanga, Tupitanane to Shijare, the Cholujale, Knabu, Grandma Lila Mala, speaking Lila Mala, the Cholujale Foundation Macamu Sobioma, Pure, Tabime, Luamia, Su, psychological problem, Bono, Ludaima, Pite, Say Pitana, Palace, Udo, Payam, so ye. ကိုယ့်ရဲ့ language တခုလေ့လာနေတာဟိုတောင်မှာစိတ်မရှိတာဘူးအဲ့လိုမျိုးစိတ်မရှိဘူးပြီးရင်ဒီ language မှမဟုတ်အရာတိုင်းမှာဒီစိတ်နဲ့ပဲလူတွေကဒုက္ခရောက်နေကြတာဘာလို့စိတ်မရှိရလဲအင်္ဂလိပ်စာမှာလေ့လာတာမှအခုမှကိုယ့်မှာထေကံမကောင်းပါဘူးဆိုရင်လေ့လာတာတုံးလောက်ပဲရှိသေးတယ်ဟာငါမရကောင်းများလားလို့ဆိုပြီးတော့မှစိတ်မရှိဘူးဒေါသတွေထွက်တယ်ပြီးရင်ဆရာမမတင်တာမကောင်းတာလားဒီဆရာမကောင်းတာလားဆိုပြ
ဒီကပြောချင်တာကပေါ့နော်ဟိုအခုလိုမျိုးဟိုမေးပေးတဲ့အတွက်ကိုကျေးဇူးများကြီးတင်တယ်ဘာလဲဆိုတော့အန်တီကတမိအန်တီကလေးစားရှင်းနေရှိပြီတဲ့အင်္ဂလိပ်စာကိုလေ့လာခြင်းနဲ့ဘယ်ကနေစလေ့လာမလဲဆိုပြောတယ်အဲ့တော့အင်္ဂလိပ်စာဘာသာစကားChinese ကျွန်တော်တို့ဟိုဘောနော်ဘိုလ်ယူယူရဲ့ဆိုပြောခံတယ်သူတွေပေါ့အထီးတွေ့ဆိုတာလေးကိုမှတ်ထားပေးပါဘာလို့ပြောချင်တာလဲအကယ်၍ကိုကမြန်မာစကားနဲ့ကြည်ပြင်းလာစီဖြစ်စေမြန်မာစကားကိုမပြောတတ်တော့ဒါကျွန်တော်တို့ဟိုဘောနော်ဘိုလ်ယူယူရဲ့ဆိုပြောခံတယ်သူတွေပေါ့ နားလေပြီးတော့မှဟိုမှတ်မိမှာပေါ့เนาะဒါအခြေခံရှိရှိမရှိရှိဒီ တေယုတ်စကားအုံတော့မှမှတ်မိနေပြီဆိုရင်ကိုကခက်တယ်လို့တော့မပြောတော့ပါဇက်ကနေညီဟောင်မလိုက်အဲဟိုလိုက်ပြီးမင်းကြီးစွိုက်ကိုအဲအဲစကလုံးတွေတော့တည်ရပါတော့အဲ့လိုပါဇက်ကနေထွက်လာလိမ့်မယ်ဒါပေမဲ့မှတ်မိဘူးဆိုရင်ဘာမှမထွက်အဲ့တော့မမ်မိဆိုတာနားလေဆိုရင်မှတ်မိအောင်လို့ဘယ်လိုမျိုးလုပ်ရမလဲမှတ်မိအောင်လို့ဆိုရင်ခဏခဏနားထောင်မယ်ခဏခဏပြောရမယ်ဒါမှသာလဲကျွန်တော်တို့ရဲ့အုံနောက်က
now so the check out of one of Mammy Bidwabi so ye continuous learning ma, Padasaka, Suraga, Tilo, okay, at Tatwabi, Selon Tatwabi alone, set Tatwabi alone, Tia Tidwabi, Pama Lelaro, like Taka, like Lolo Mijabau, Sabio Malilao so ye, Jeroria, I could meet could that Hari Osada, meet Wama Bono, Tajan, Ditonchaku Piachimare, P. English sound, Josabi Lila near to a colo, Piochinaga, Dobono, oh, Sapio Lila, Palolem, Nema Pima, Gachinorica, Timiamasagat Kurene, a Loma Pietobabu, a two the Pietan, International KPO Haja application, Internet Kemaso, English car, Kauma Talibono, Aloma Savai Pima, Tajamlo, Sapi Lila, Exposure Memiashi on Lopa, oh, I want to be memory, Emma, Memia, Kanakana Natama, Nazon to call Sapio Lila Neva. ကိုတရားပြောနေအင်္ဂလိပ်စာတင်ကျင်နေဆိုရင်ဟိုအားတဲ့အင်္ဂလိပ်စာတင်ကျင်နေဆိုရင်ဖြိုးလို့ chance မြန်မာမှာအင်္ဂလိပ်စာ online တင်နေရှိပါတယ်ဒီလာမဲ့ orchestra ရဲ့နေမှာဖွင့်မှာပါပြီးရင်ဒီတင်တန်းကonline တင်နေဖြစ်တဲ့အတွက်ခဏပြောတဲ့exposure အထီးအတွေ့လည်းအရင်များတယ် video lesson တွေကချောက်ဆယ်ကျော်လောက်ရှိတယ်နောက်တစ်ခုကမမ်မိုရီပေါ့နော်ကျွန်တော်တို့ရဲ့ဆရာနေပြီးတော့မှာအင်္ဂလိပ်စာလေ့လာနေတဲ့သူတွေအခက်အခဲကိုတေချာ consultant
လုပ်ပေးမှာပါသူဘယ်ကနေဘလို့လေးလာနေလဲပြီးရင်ငွေတော့ဘလောက်ထိ level တစ်ခုရှိခဲ့လဲအခုလေးလာမယ်ဆိုရင်ဘယ်အရာအကောင်းဆုံးဖြစ်မလဲဆိုတာကိုကျွန်တော် Chess Myanmar ရဲ့ဆရာကနေပြီးတော့မှသူ့ကို consulting လုပ်ပေးမှာပါဒီမေးခွန်းဖြေခန့်ရတဲ့သူတွေပေါ့နော်အားလုံး9ယောက်တုံးကိုနောက်နေ့ကျရင်ဖုန်းနံပါတ်လေးတောင်းပြီးတော့မှဖြိုးတွေအဲ့ give away လေးကိုလုပ်ပေးမှာပါဒီအင်္ဂလိပ်စာသင်တန်းကိုလည်းပေါ့နော်အာဒီ chess ကအင်္ဂလိပ်စာသင်တန်းနှစ်သင်တန်းကိုလူကြီးအများစုဟိုလာတက်ကြတယ်ပေါ့နော်ပြီးနေရလူတွေနောက်တစ်ခုကနိုင်ငံခြားလူတွေပေါ့နော်အင်္ဂလိပ်စာကိုလေ့လာနေတဲ့သူတွေအများစုလာပြီးတော့တက်ကြပါတယ်အရန်ဟိုဝမ်းသာပါတယ်ပေါ့နော်သူတို့တွေအဆင်ပြေရဲ့သဘောကျတဲ့အတွက်အဲ့သင်တန်းကလည်းဒီ August 1ရက်နေ့မှာပြန်ဖွင့်မှာပါစိတ်ဝင်စားရင် support ပေးလို့ရပါတယ် okay နောက်တစ်ခုကကြတော့ပေါ့နော် okay ပြီးရင်လည်းသူ့ရဲ့မိန်းကလေးကိုနောက်ဆုံးမှဖြေချင်တာကအင်္ဂလိပ်စာမှာတဲ့ grammar လား speaking လား speaking ကိုလေ့လာပါgrammar ကိုလေ့လာပါနဲ့ဘာကိုပြောချင်တာလဲဆိုတော့တကယ်ကျတော့ကျွန်တော်တို့က grammar ဆိုတာကဟိုလေ့လာပါများ exposure များရင်မသိစိတ်ကနေပြီးတော့မှမှတ်မိသွားတာပေါ့နော်အဲ့လို speaking ကိုလေ့လာပါများမှဒါလည်းအဲ့ speaking ထဲမှာအလိုလို grammar မှန်လာမှာမဟုတ်ဘူးဆိုရင်ကျွန်တော်တို့က like grammar ကိုလေ့လာနေဘယ်တော့မှစိတ်ဝင်စားမှာမဟုတ်ဘူးပေါ့နော် okay english ah the class to join me မဖြိုးတယ်ဟုတ်ကဲ့ပါ join မယ်ဆိုရင်စပုတ်ပြီးမေးလိုက်နော် comment မှာဖြိုးမမေးပါနဲ့ကျေးဇူးပြုပြီးတော့ comment မှာမေးရဆိုရင်လူရောက်2000သုံးကိုဖြိုးဖြေးပေးရမှာအာပြီးရင်တယောက်တိဟိုပါနော်မေးခွန်းဒီ comment ကအခုဆိုရင် 3000 လောက်ရှိသွားတယ်ဆိုဖြိုးမတွေ့တော့ဘူးပေါ့နော်ဒါကြောင့်မလို့ messenger မှာသွားပြီးမေးပေးပါလို့ပြောချင်ပါတယ်အဲ့တော့နောက်ဆုံးမေးခွန်းလေးမအီမြက်မွန်ရဲ့မေးခွန်းကဘာလဲဆိုတော့ကိုကိုကိုယုံကြည်မှုရှိအောင်ဘလို့နေရမလဲ okay ဒီမေးခွန်းကလည်းဒီ comment ထဲမှာ400 question 400ရှိတယ်ဆိုရင် 400 တည်းက 100 လောက်နီးပါးကဒီမေးခွန်းကိုမေးပါတယ်ပြီးဖြိုးလဲအဲ့မေးခွန်းကိုခဏခဏဖြေပါတယ်ဘာလဲ confidence ရှိအောင်နေရမလဲဘလို့ confidence ရှိအောင်နေရမလဲပေါ့နော်အဲ့တော့ဘလို့ confidence ရှိအောင်နေကြမလဲဆိုတော့ကျွန်တော်တွေကဟိုပါ confidence ကအရင်အရေးကြီးရဲ့ဆိုတာကိုပြောစရာမလိုတော့အောင်ကိုလူတိုင်းသိပါတယ်ဟုတ်တယ်မလားကျွန်တော်တို့ဘယ်အလုပ်ပဲဖြစ်ဖြစ်ယုံကြည်မှုမရှိဘူးဆိုရင်ကျွန်တော်ကအဲမအောင်မြင်နိုင်ဘူးပေါ့နော်အဲ့တော့ဒီမှာ confidence ဘလို့ရှိအောင်နေရမလဲဆိုတော့၅ချက်ဒီမှာပြောပြချင်တယ်ပေါ့နော်နောက်ဆုံးချက်ကအရေးကြီးဆုံးဒါပေမဲ့ as always ပထမဆုံးတစ်ချက်ကိုတော့အရင်ဆုံးပြောအောင်ပါပေါ့နော်အဲ့ပထမဆုံးတစ်ချက်က you dress for success ဆိုတာ okay dress for success ဆိုတဲ့စကားလုံးကိုအောင်မြင်မှုရှာအတွက်ကိုကကိုရဲ့အနေထိုင်အပြောဆိုအမူအရာဒီအဝတ်အစားကိုပေါ့နော်တေချာလေးပြင်ဆင်ပါဆိုတာကိုပြောချင်တယ်အထူးသဖြင့်ဒီထဲကမေးခွန်းထဲမှာခဏခဏလူတွေကမေးတာဗာလဲဆိုကိုကိုကိုလုံးဝကိုအတုံးမကြောက်လို့ထင်နေတဲ့အချိန်မှာပြီးရင်ကိုကိုကိုရှေ့မှာကြာရှုံးမှုတွေတွေ့ရလို့ကြာရှုံးမှုတွေကြုံဘူးလို့ပေါ့နော်စိတ်တက်ကြနေတဲ့အချိန်မှာဘယ်လိုမျိုးဆက်ပြီးတော့မှ confidence ရှိအောင်နေရမလဲဆိုတဲ့မေးခွန်းတွေပါအဲ့တော့ကျွန်တော်တို့ကဘာဖြစ်လို့ dress for success ဆိုတာကိုပြောရလဲဆိုတော့ Beyonce ပေါ့နော်အားလုံးသိရဒီထက်မှ Beyonce ကိုသိရမလား Beyonce ကိုသိရတဲ့သူတွေပါရမလား yes ဆိုဖြစ်ဖြစ်ပါ Beyonce ကသူ interview တစ်ခုမှမေးရသူစိတ်တက်ကြတဲ့အချိန်မှာသူဘာလုပ်လဲပေါ့နော်အခုလိုမျိုး confidence မရှိတော့အခုလိုမျိုးပြဿနာတက်နေတဲ့အချိန်မှာဘာလုပ်လဲလို့မေးတဲ့အချိန်မှာ Beyonce ကဘာပြောလဲဆိုတော့သူကတဲ့အဲ့လိုစိတ်ညစ်နေတဲ့အချိန်မှာပို့ပြီးတော့မှတသက်ရဲရဲနဲ့သူကသူ confidence ရှိစမဲ့အဝတ်အစားတွေဝတ်တယ်ပြီးနှကန်းနေနေရဲရဲဆိုပြီးတော့မှဓာတ်ပုံနဲ့စီးပြီးတော့like စိတ်တကြနေတာဟာဘောနော်ကိုယ့်ရဲ့ဘေးပုံဝင်ချင်မှရှိရပစ္စည်းတွေနဲ့ physical ပစ္စည်းတွေနဲ့ပံ့ပိုးလိုက်တယ်ဘောနော်ဒါလေးကိုပြောချင်တာပါအဝတ်စားကောင်းနေပြီးတော့ခါကျတော့ဈေးကြီးတာတွေကိုပြောတာမဟုတ်ပါဘူးအယောင်အလွင်းလွင်းဖြစ်နေတဲ့ဟာတွေကိုပြောတာမဟုတ်ဘူးကိုဟိုဟာဘောနော်စိတ်ကကြနေတဲ့အချိန်မှာတခြားရောဝတ္ထုပစ္စည်းတွေနဲ့ကိုယ့်ကိုပြန်ပြီးတော့မြင့်တင်လိုက်ပါအဲ့ဒါလေးကိုပြောချင်တာ dress for success ဆိုတာကကိုကိုယုံကြည်မှုရှိစေမဲ့အချက်တွေကိုလုပ်လိုက်ပါ main ကလေးဆိုရင်လည်းကိုအချက်နဲ့ကိုရှိမယ်ယောက်ျားလေးဆိုလည်းရှိမယ်ဘယ်တော့မှစိတ်တကြနေတာကိုအဲ့ရတဲ့မှာပဲညညပပတ်ထိုင်မနေပါနဲ့ပြီးရင်လည်းသွားလာတဲ့အချိန်မှာခေါင်းဆုပ်ဖွားနဲ့ဟိုလိုက်ဟိုဘာလို့မတက်မရက်လုပ်လေပို့ပြီးတော့မှစိတ်တကြပြီး confidence မရှိလေဖြစ်ပါလိမ့်မယ်လို့ပြောပြချင်ပါတယ်အဲ့ဒါကပရမအောင်တို့တစ်ချက်ပေါ့နော်ပြီးရင်ဒုတိယတစ်ချက်ကကြတော့ကျွန်တော်တို့အကုန်လုံးကကိုယုံကြည်မှုရှိဖို့ရှာဆိုရင်ကိုယ့်ရဲ့ဘေးပတ်ဝန်းကျင်ရလူတွေနဲ့အရန်ကိုတက်ဆိုင်မှုရှိပါတယ်ကိုယ့်ရဲ့ဘေးပတ်ဝန်းကျင်မှာကိုယ့်ကိုဟိုစိတ်တကြနေကိုယုံကြည်မှုကင်းမဲ့နေတဲ့အချိန်မှာအမြဲတမ်းပဲယုံကြည်မှုပို့ရှိအောင်လုပ်ပေးမဲ့သူတွေနဲ့အပေါင်းအသင်းလုပ်မယ်ဆိုရင်ကျွန်တော်တို့ကပို့ပြီးတော့မှဟိုပေါ့နော်အစင်ပို့ပြီးတော့မှ confidence ရှိလာလိမ့်မယ်ဒါကြောင့်မလို့တငယ်ချင်းကောင်းမိတ်ဆွေကောင်းကိုယုံကြည်မှုရှိအောင်ပြောပေးမဲ့သူပြီးရင်ကိုယ်သတိပေးမဲ့သူဟာမင်းဒီလောက်
ဒီလောက်လေးကြာရှုံးတာကိုစိတ်သက်ချစရာမလိုမင်းကဒီတက်ပို့လုံနိုင်တယ်မင်းဒီတက်ပို့ပြီးတော့မှစူးစမ်းနိုင်တယ်ဆိုတော့ဘေးကပြောပေးမဲ့သူတွေအများကြီးလိုအပ်ပါတယ်အဲ့လိုလူတွေနဲ့ပဲကျွန်တော်တို့ကပေါင်းတင်မှာဒါမှသာလေယုံကြည်မှုပြေဝတဲ့ဘဝတစ်ခုပြီးရင်ယုံကြည်မှုအပြည့်ရှိတဲ့သူတယောက်ဖြစ်လာမှာပါဒါကတော့ဒုတိယတစ်ချက်ပေါ့နော်ပြီးရင်တတိယတစ်ချက်ကကြတော့ exercise ပါလေ့ကျင့်ခန်းနဲ့ပြီးရင်ဟိုကိုယ့်ကိုယ်ဂယူးဆိုင်တာပေါ့နော် exercise and likeHelp taking care of yourself. I know it's a cycle, but people look kind of less or again, the physical and mental and it's a senior. Again, physical got strong people like him. I can't go a little and low low. The poor be on my need to look on a being strong people. I want to say that I change. I go your own out. Gale poor be on my.confidence ရှိရပေါ့နော်ကိုယ်စိတ်ကိုကိုဟိုစိတ်ခန္ဓာကိုယ်ကနေစိတ်ကိုလွှမ်းမိုးမှုရှိရ body ရဲ့ mind are two way နှစ်ခုတုံးကဆက်ဆက်နေရဒါကြောင့်မလို့ကိုယ့်ရဲ့စိတ်ကို strong ဖြစ်နေဆိုရင်ခန္ဓာကိုယ်အရင်ဆုံး strong ဖြစ်အောင်လုပ်ရမှာပါဒါကြောင့်မလို့လူတွေကိုလေ့ကျင့်ခန်းလောက်ခိုင်းတာပါအလားအပအတွက်ကိတ်ဖို့ရှာဘာဖြစ်ဖို့ရှာလေ့ကျင့်ခန်းလောက်တာ target လိုက်တော့နော် it's not important အဲ့ဒါတွေကအရေးမကြီးပါဘူးကိုယ့်ရဲ့စိတ်ခွန်အားပြေဝဖို့ရှာယုံကြည်မှုရှိဖို့ရှာအတွက်ကိုယ့်ကိုယ်ကို glue ဆိုင်တဲ့အနေနဲ့physical exercise လောက်ရမှာပါပြီးရင်ဒီထက်မှအကိုတယောက်ကပြောနေရပေါ့နော်ဖြိုးကို comment လေးဖတ်ပါအောင်လို့ပြောနေရ okay yes sorry ဟိုပါပေါ့နော်တခုဖြိုးကတခုဖြိုးပြောနေတဲ့ဥစ္စာကအကုန်လုံးမေးထားတဲ့မေးခွန်းကိုဖြိုးကတိတိကျကျနဲ့ဟိုမြင်မြန်လေးဖြေရမှာဖြစ်တဲ့အတွက်တချို့လူတွေမေးတဲ့မေးခွန်းတွေကိုပါ comment တွေခဏခဏဖြိုးမမြင်မဲနဲ့နေပါမှာပေါ့နော်ပြီးတော့မှဖြိုးဖတ်ပါပေါ့ comment လေးဖတ်တယ်ဖြိုးပြောလဲပြောတယ်ဆိုရင်ဘာမှဖြိုးအာယုံဆိုင်တာမှမဟုတ်ဘောเนาะဒါလေးကိုဖြိုးရဲ့အနေထားလေးကိုသိစေချင်ပါတယ်โอเคနောက်တစ်ခုကကြတော့သူများကိုကူညီပါဗောเนาะကိုက confident မရှိဘဲနဲ့စိတ်တက်ကြနေတဲ့အချိန်ကြရင်ပို့ပြီးတော့မှသူများကိုကူညီပါအဲ့လိုကူညီခြင်းအဖြစ်ကိုကိုကိုအတုံးကြတယ်ဆိုတာကိုခံစားမိပါလိမ့်မယ်ဘလောက်ပဲလူတစ်ယောက်ကအောက်ကျနေပါစေဘလောက်ပဲလူတစ်ယောက်ယုံကြည်မှုပြည့်ဟာဗောเนาะကြာရှုံးနေပါစေကိုယ့်ထဲလိုအပ်နေတဲ့သူဆိုတာအများတန်းရှိတယ်ဒါကြောင့်မလို့အဲ့ကိုယ့်ထဲလိုအပ်နေတဲ့တရားရောက်ကိုကျွန်တော်တို့ကသွားပြီးတော့မှကူညီလိုက်မယ်ဆိုရင်လူက confident ပို့ပြီးတော့မှတက်လာလိမ့်မယ်ပေါ့နော်ဒါကြောင့်ကူညီပါပြီးရင်နောက်ဆုံးတစ်ခုအရေးကြီးဆုံး confident ရှိဖို့ရှာအတွက်မေးထားတဲ့လူတွေအားလုံးကိုပြောချင်တာကတော့နောက်ဆုံးကဘာလဲဆိုတော့ competent မှာ competent ဘာ competent ဆိုတာကကျွမ်းကျင်မှုပေါ့နော်လူတယောက်ကယုံကြည်မှုရှိရဆိုတာကကျွမ်းကျင်တဲ့အရာတွေရှိလို့ပါမကျွမ်းကျင်မဲနဲ့ဘလို့မှယုံကြည်မှုမရှိနိုင်ဘူးပေါ့နော်အဲ့တော့ကိုကနေပဲတစ်ခုခုမှအရာတစ်ခုခုမှကျွမ်းကိုကျွမ်းကျင်ရမယ်မကျွမ်းကျင်မှုဆိုရင်ဘယ်တော့မှယုံကြည်မှုရှိမှာမဟုတ်ဥမာကိုကဆေးတုပ်တဲ့နေရာမှာကျွမ်းကျင်တာလားတချင်းဆိုတဲ့နေရာမှာကျွမ်းကျင်တာလားသူတို့ဆောင်မှာကျွမ်းကျင်တာလား business စီးပွားရေးမှာကျွမ်းကျင်တာလားအရောင်းမှာကျွမ်းကျင်တာလားဒါမှမဟုတ်လေဆင်းရဲမှာကျွမ်းကျင်တာလားတစ်ခုခုမှကျွမ်းကျင်ရမယ်ဘာမှမကျွမ်းကျင်ဘူးဆိုရင်တော့ကျွန်တော်တို့ကတကယ် real confident ပါတော့ကိုယ့်ရဲ့စိတ်ထဲအရင်ထဲကနေလာတဲ့ယုံကြည်မှုဆိုတာရှိမှမဟုတ်ဘူးဒါလူတွေတချို့ဆိုရင်လည်းဖြို့ပြောရစကားပြောရင်ပေါ့နော်ဟာပွပွလင်းလင်းနဲ့ပြောချင်တာကြီးပြောချလိုက်တာယုံကြည်မှုကပြေဝလိုက်လားလို့ပြောတာဘာလို့လဲဆိုတော့တချို့ကျွန်တော်ပြောနေတဲ့ဥစ္စာတွေကဟိုကိုပေါ့နော်ဒါ competent ရှိရဆိုရယ်စိတ်နဲ့ပြောချလိုက်တဲ့အတွက်ယုံကြည်မှုကရှိရအဲ့လိုမဟုတ်ဘဲနဲ့ကိုမထူးကျွန်တဲ့ subject ကိုမသိတဲ့ဘာသာရပ်တခုကိုပြောမယ်ဆိုရင်ဘလို့မှယုံကြည်မှုမရှိနိုင်ဘူးပေါ့နော်ဒါကြောင့်ဒီအချက်၅ချက်ကိုမေးခွန်းမေးထားတဲ့သူတွေကိုပြပြချင်ပါတယ်အဲ့တော့ဒီ confidence နဲ့ပတ်သက်ပြီးတော့မေးထားတဲ့သူတွေလည်းအရင်များပါတယ်အချက်၅ချက်ကို live လေးကိုပြီးတော့မှပြန်နားထောင်ပြီးတော့မှဖြိုးပြောတဲ့အချက်လေးကိုပြောကြည့်ပါဟိုပါပေါ့နော်ပြန်ပြီးစစ်ကြည့်လိုက်ပါလို့တကယ်တမ်းကျတော့ညီမလေးတစ်ယောက်ပဲအီးမြက်မို့ပဲဖြေတယ်ဆိုပေမဲ့ဟိုပါမေးခွန်းကမေးထားတဲ့သူအရောက်30လောက်ကိုဖြည့်ပြီးသွားပါပြီ။ဘာလို့လဲဆိုတော့အကုန်လုံးကတူတူတွေပဲမေးထားလို့ပေါ့နော်။ Okay အဲ့တော့နောက်ထပ်တစ်ယောက်ကို तू ကပြောမယ်ဆိုရင်ဒါဆိုရင် give away ပေါက်တယ်ပေါ့နော်။သူ့ကိုဆက်သွယ်လာပါလိမ့်မယ်။မဲအီးမြင့်မွန်။ပြီးရင်နောက်ထပ်တစ်ယောက်က Ali Things တဲ့ Okay နိုင်ငံနာမည်အရင်တော့မဟုတ်ဒါပေမဲ့ तू မေးထားမေးခွန်းနေလည်းအရန်ကောင်းပါတယ်။အဲ့တော့ तू မေးထားမေးခွန်းနေတဲ့မှာဟိုဘယ်မှာသူနံပါတ်1ကတော့ Okay again English စာနဲ့ပတ်သက်ပြီးတော့မေးထားတာပါ။ English စာကိုလေ့လာနေတာတဲ့ကောက်ရုံးမီးလုံဖြစ်အောင်ဘယ်လိုလုပ်ရမလဲ။အဓိကတော့အင်္ဂလိပ်စာမှမဟုတ်ဘူးဘယ်အရာမဆိုရင်ကောက်ရိုးမီးမဖြစ်အောင်လို့ကျွန်တော်တွေကကိုကိုကိုဟို train ရမယ်ပေါ့နော်ဒါဒီမေးခွန်းကတခြားသူတွေလည်းမေးထားပါတယ်အင်္ဂလိပ်စာနဲ့ပတ်သက်ပြီးမေးရမဟုတ်ဘူးသူတို့ကဗာမေးလဲဆိုမဖြိုးရေကိုလှုပ်ချင်တဲ့အလုပ်တစ်ခုကိုပေါ့နော်ကိုစိတ်ဝင်စားလို့လှုပ်လိုက်တယ်ဒါပေမဲ့ကောက်ရိုးမီးလိုမျိုးပဲနည်းနည်းလေးလှုပ်ပြီးသွားပြီဆိုရင်အဲစိတ်ဝင်စားတော့ဘူးပြီးတော့ခါကျတော့ပင်မန်းလာလို့ဆက်ပြီးမလှုပ်ချင်တော့လို့ဖြစ်တယ်အဲ့တော့ဒီလိုမျိုး
ပြောစဉ်းစားကြည့်လိုက်ပါကိုကိုကိုပေါ့နော်ကောက်ယုံမီဖြစ်နေတယ်ဆိုရင်ကျွန်တော်တို့ကခဏပြောတဲ့ယုံကြည်မှုဆိုတဲ့ competent လည်းဘယ်တော့မှရှိလာမှာမဟုတ်ကိုလုံးနေတဲ့အရာတစ်ခုကိုစခဲ့တဲ့ဟာကိုမဆုံးမှုဆိုတာကမစတာထက်ပိုပြီးတော့ပြဿနာရှိရယ်ပေါ့နော်ဘာလို့လဲစပြီးတဲ့အဥ္စာကိုဆုံးဖို့ရှာအရန်ရေးကြည့်တယ်ဒါကြောင့်မလို့အဆုံးသက်ပါဘယ်တော့မှတဝက်နဲ့မပြီးခဲ့ပါနဲ့ပေါ့နော်အထူးသဖြင့်ဒီအရာတစ်ခုကအင်္ဂလိပ်စာဆိုတဲ့ပေါ့နော်ကိုဘောကတော့အရေးကြီးတဲ့အရာတစ်ခုကကိုစခဲ့ပြီးသွားပြီဆိုရင်ကိုအတော်ဆုံးဖြစ်အောင်အထူးကျုံဆုံးဖြစ်အောင်ကြိုးစားရမှာပါအဲ့လိုမျိုး motivation ပျောက်သွားတဲ့အချိန်မှာဘာကိုကိုကပြန်စဉ်းစားရမလဲဆိုတော့ပေါ့နော်အင်းဒီအင်္ဂလိပ်စာဘာကြောင့်လေ့လာရလဲဆိုတော့ပြန်ပြီးတော့တွေးပါဒီတိုင်းပဲပြင်းနေပြီးတော့မှပေါ့နော်အားရပါရရှောက်ပြီးတော့လေ့လာနေရလားမဟုတ်ဘူးဒီအင်္ဂလိပ်စာလေ့လာတယ်ဆိုရင်ကိုအတွက်ရရှိမဲ့benefit တွေအကျိုးကျေးဇူးတွေအများဆိုအများကြီးရှိပါတယ်အဲ့ဒါတွေကိုကျွန်တော်တို့ကပြန်တွေးလိုက်မယ်ပြီးတော့နောက်တစ်ခုကကိုဒီအင်္ဂလိပ်စာကိုကောင်းကောင်းလေ့လာလို့ဖြစ်ဟိုပေါ့နော်ရရှိမဲ့အကျိုးကျေးဇူးတွေကကိုတယောက်တည်းအတွက်တင်မဟုတ်ဘူးကိုမိသားစုအတွက်ဆိုတာကိုကျွန်တော်တို့ကပြန်ပြီးတော့တွေးကြည့်ပါအဲ့လိုမျိုးတွေးကြည့်မယ်ဆိုရင်ဘလို့မှကောက်ယုံမီဖြစ်เสียမလို့ဘူးပေါ့နော် motivation လည်းကျเสียမလို့ဥမာကျွန်တော်ဆိုရင်ဖြိုးတုံးကဆိုရင်ကြောင်းတက်တုံးကဟိုပါပေါ့နော်အော်စတြေးလျမှာကြောင်းတက်နေတုံးကအဲ့လိုမျိုးပဲ confidence ကြားတယ်ပြီးစိတ်တက်တွေကြားတယ်စဆက်ပြီးမလုတ်ချင်ဘူးကောက်ယုံမီလို့ဖြစ်ချင်နေရပါတော့โอเคအဲ့တော့ကောက်ယုံမီလို့ဖြစ်ချင်တဲ့အချိန်မှာဟာပြန်ပြီးတော့တွေးရတယ်โอเคဒီဘာသာရက်တွေဒီသင်ငန်းစာတွေကိုလေ့လာရဆိုရင်ကို့အတွက်ရေရှည်မှာအကောင်းမဲ့ရတယ်အများကြီးရှိတယ်ပြီးရင်လေငါလေ့လာနေရငါတယောက်တည်းမဟုတ်ဘူးငါရဲ့မိသားစုဒီပညာရက်တွေကိုကိုယ်တာလေ့လာသွားမယ်ဆိုကို့ရဲ့မိသားစုကိုကို့အများကြီးပဲအထောက်ပံ့နိုင်မယ်အကူအညီပေးနိုင်မယ်ပေါ့နော်အဲ့တော့မိသားစုကိုပြန်ပြီးတွေးလိုက်တဲ့အချိန်မှာကျွန်တော်တို့ကအဲဘာမှကောက်လို့မီးမလုပ်ရဲတော့ဘူးပေါ့နော်ကိုစားခဲ့ဟာစုံးအောင်ကိုကလုတ်ခဲ့တယ်အဲဒါလေးတွေကိုတွေးတက်ရမယ်အဓိကကတော့ကို့ကိုကိုပေါ့နော်ကို့စိတ်ကိုကိုပြန်ပြီးတော့မှလဲစားတရရတယ်ပေါ့နော်ကိုစိတ်ကိုကိုအုံနောက်ကိုပြန် trick လုပ်တက်တာပေါ့နော်โอเคအုံနောက်ကကို trick နေပြင်းဖို့ရှာ trick နေဆိုကိုကလည်းသူ့ကိုပြန်ပြီးတော့ trick ရတယ်ပေါ့နော်တရရတရ so you have to trick your brain okay သူမေးတာမေးကုန်းကတော့ကိုကိုယုံကြည်မှုရှိအောင်ဘယ်လိုနေရမလဲဘယ်လိုတည်ဆောက်ရမလဲအဲ့ဒါဖြေပြီးသွားပါပြီပြီးရင်နောက်ထပ်မေးကုန်း၃ခုကကြ၃ခုမြောက်ကကြတော့ဆက်ဆက်ထိမခံဖြစ်မဖြစ်အောင်လို့တဲ့စိတ်ရှည်တဲကြီးခံစိတ်လေးဖြစ်အောင်ဘယ်လိုမွေးရမလဲโอเคအဲ့မေးကုန်းကလည်းလူတွေအများကြီးမေးပါတယ်ဆက်ဆက်တိမခံဖြစ်တယ်ဘသူ့အမစိတ်မရှိဘူးဆိုပြီးတော့မှမေးလာတဲ့မေးကုန်းတွေအကုန်လုံးကိုပြောချင်တာက why ဘာကြောင့်လဲဘာကြောင့်မလို့ဆက်ဆက်တိမခံဖြစ်နေရတာလဲတင်ကဘာမလို့လဲမင်းကဘာမလို့အဲ့လိုမျိုးဆက်ဆက်တိမခံဖြစ်နေရလဲမင်းကဟိုပါပေါ့နော်ဒီကဘာကြီးကိုဖန်တီးထားတဲ့သူလားပြီးရင်မင်းကမြန်မာပြည်ရဲ့ president လားပြီးတော့ဒါမှမဟုတ်မင်းကမြန်မာပြည်နိုင်ငံကိုအပိုင်ဝယ်ထားတာလားကဘာကြီးကိုပိုင်ဆိုင်တဲ့သူလားတဲ့လိုမျိုးမေးခွန်းတွေပြန်မေးကြည့်လိုက်ပါပြီးတော့လေလူတွေအခုဆက်ဆက်ထိမကန်ဖြစ်နေအောင်လူတွေအကုန်လုံးကမင်းရဲ့လုံးဆောင်ထိုင်စားနေရလားဟမ်မဟုတ်ဘူးအဲ့မေးခွန်းတွေအကုန်လုံးကိုဖြေလိုက်မယ်ဆိုရင်အကုန်လုံးက no မဟုတ်ဘူးလို့အဖြေရပါလိမ့်မယ်အဲ့တော့မဟုတ်ဘူးဆိုရင်အဖြေမရရမယ်ဆိုရင်ဆက်ဆက်ထိအခန်းဖြစ်เสียမလို့ဘောနော်ဘာလို့လဲတဲကြီးခံမှာဘောလူတွေဆိုတာကကိုရဲ့ဟိုကိုဖန်တီးထားတဲ့အရာမှမဟုတ်တာကြီးပြီးတော့လူတိုင်းမှာသူ့ရဲ့stand point ပေါ့နော်သူတန်ဖိုးနဲ့သူရှိတယ်ပြီးတော့ဟာကြတော့သူလဲသူ့လောက်စာသူစ조사ပြီးရှောက်ဖွင့်နေရယ်ကိုလဲကိုဘကိုစ조사နေရယ်ပြီးတော့သူ့ဘဝကိုလဲကိုကအကုန် 100% ပံ့ပိုးထားတာမဟုတ်ဘူးတကယ်တမ်းကျတော့သူ့ဘဝကိုပံ့ပိုးထားရင်တောင်မှစိတ်ရှည်ရသေးတယ်ဒါဆက်ဆက်တိမကန်ဖြစ်နေတဲ့သူတွေဆိုတာကစီးပွားရေးမလုပ်တတ်လို့ပြီးတော့ဟာကြတော့လူရဲ့တဘာဝလူမှုဟိုပေါ့နော် social ကိုနားမလဲသေးလို့ဆက်ဆက်တိမကန်ဖြစ်နေတာပါလူဆိုတာကကိုကအရန်ကြီးကောင်းပြီးတော့မှတဲကြီးခံစိတ်ပြီးတော့ဟာကြတော့ကိုကသူများကိုပေါ့နော်ကူညီခြင်းစိတ်ရှိနေတာတောင်မှဆိုရှယ်လူမှုအဖွဲ့အစည်းမှာအဆင်မပြေတာတွေအများကြီးရှိတယ်အဲလိုမျိုးမဟုတ်ဘဲနဲ့ opposite ဘာမှဆက်စပ်တိမခံဘူးဆိုရင်တွားလိုက်တော့အိတ်နေလိုက်တော့နားလိုက်တော့နော်ဘာမှဖြစ်လာမှာမဟုတ်ဘဝမှာအဲ့ဒါလေးကိုပြန်တွေးစေတွေးကြည့်ပါဗောနောကိုကိုကိုမေးပါမင်းကဘာမလို့လဲအဲ့လိုမျိုးဆက်ဆက်တိမခံရအောင်ဗောနောကျွန်တော်တို့အကုန်လုံးကဘာမှမဟုတ်ပါဘူးဖြိုးလည်းဘာမှမဟုတ်ဘူးမင်းလည်းဘာမှမဟုတ်ဘူးဟိုဖြိုးကိုမေးကိုမေးထားတဲ့အမလည်းဘာမှမဟုတ်ဘူးဗောနောအဲ့လိုမျိုးကိုဘာမှမဟုတ်တာကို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 လက်ခံပြီးတော့မှကိုကိုကိုအရေးကြီးတဲ့ပုဂ္ဂိုလ်တယောက်အနေနဲ့တတ်မှတ်ပြီးဆက်ဆက်တိမခံဖြစ်နေတာကိုရတန့်ရရမှာဖြစ်ပါတယ်အထူးသဖြင့်ပျော်ရွှင်တဲ့လူမှုအဖွဲ့အစည်းတစ်ခုပျော်ရွှင်တဲ့ဟိုပါဘောနော်လူတယောက်အောင်မြင်တဲ့သူတယောက်ဖြစ်ချင်တယ်ဆိုရင်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဘူကလန်ဖြစ်ချင်တယ်ဆိုရင်တော့လှုပ်ချင်တာဆက်လှုပ်လို့ရပါတယ်လို့အဲဖြူကအဲပုပ်ပွလင်းလင်းလေးပြောချင်ပါတယ်
ไอ้ดอนาวนาวแต่เมโกนตะคูอ่ะบาเมทาเลยสุดอเลลาจินเนี่ยใส่เลโกเนี่ยซ้องต่ายเลลานาบลูเลจิอ่ะมั้ยโอเคตุตุเว้ยชื่ออ่ะเมโกเนี่ยตะคูกุโซยินซะบิอะซ้องมะตัดฉินน่ะไอ้ดอดีลูเยปะตนาดีอะม่าเยปะตนาเตจาบอกว่าเว้ยอารมณ์ติบิบ่เนาะ ဖွဲ့မိပဲအဲ့လိုတခုခုဆိုရင်ကောက်ရုံးမီလို့မျိုးပဲပေါ့နော်စပြီးတော့မှမစုံနိုင်တဲ့ဥစ္စာကသူ့ရဲ့ပြဿနာသူ့ရဲ့မိကုန်းတိုင်းမှာသူ့ဘဝပြဿနာကိုတိတာထင်ရှားသွားတွေ့နိုင်ပါတယ်ပြီးရင်နောက်ဆုံးမိကုန်းကတော့လူအများနဲ့စကားပြောတတ်အောင်ဘယ်လိုမျိုးလုပ်ရမလဲဆိုတဲ့ဥစ္စာပါအဲ့တော့ကျွန်တော်တို့ဒီမိကုန်းကိုလူတိုင်းမိပါတယ်ဒါလူတိုင်းမိရဲ့အတွက်လဲဖြိုးကချရေးထားပါတယ်နေ
တက်တယ်တဲ့ပြီးရင်လည်းတခြားဟိုဟာငွေချင်းမိတ်ဆွေပေါင်းတဲ့နေနဲ့စကားပြောရဲ့အချိန်မှာလည်းအဟိုပေါ့နော်စကားပြောမတက်တော့ခါကျတော့ပြဿနာတက်တယ် presentation နဲ့မလုံးနိုင်ဘူးတဲ့အဲ့တော့လူတိုင်းအဲ40ရာခိုင်နှုန်းလောက်ဒီမေးခွန်းကိုမေးထားပါတယ်စကားပြောတတ်ခြင်းနဲ့ပေါ့နော်โอเคစကားပြောတတ်ခြင်းနဲ့သူတွေဒီထဲမှာပါလားမသိဘူးပေါ့နော်စကားပြောတတ်ခြင်းနဲ့စကားပြောကောင်းခြင်းနဲ့သူတွေ like ဟောပြောခြင်းနဲ့သူတွေပြီးတော့ဟာကြတော့အဲလူတွေနဲ့အတူတူဟိုကိုပြောတဲ့ဟာကိုလူတွေပို့ပြီးတော့နားထောင်စေခြင်းနဲ့တန်ဖိုးထားစေခြင်းနဲ့သူတွေဒီထဲမှာပါပါသလားပါတယ်ဆိုရင်ဖြိုးကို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 ဘာဖြစ်လို့စကားပြောကောင်းခြင်းတာလဲဆိုတာရေးခဲ့ပေးပါအဲ့တော့စကားပြောကောင်းခြင်းတဲ့သူတွေအဓိကလိုရင်းတူရှင်းပြောမယ်ဆိုရင်အဲ့ကိုတက်နိုင်โอเคဒါလေးမဖြေခင်ပါဗောနော်အဲ့ဆက်ဆက်တိမခဏနဲ့ပတ်သက်ပြီးလူတိုင်းကဆက်ပြောနေကြတော့မယ်တော်တော်လေးကိုသဘောကျနေတယ်ထင်တယ်ကိုတက်နိုင်အေးကပြောတယ်တော်လိုက်တာမဖြိုးတယ်ကျွန်တော်လည်းဘလိုင်းကြီးဆက်ဆက်တိမခဏဖြစ်နေရတယ်ကိုတက်နိုင်ကဖြိုးလို့ရဲ့အဲတင်တန်းဘောင်းစုံကိုတက်ဖူးပြီးသားတင်တန်းဒါတရားဗောနော် Better Life Project Source K အင်္ဂလိပ်စာအကုန်လုံးပဲပြီးရင်ခဏအင်္ဂလိပ်စာနဲ့ပတ်သက်ပြီးဆက်မေးနေတဲ့သူတွေကျေးဇူးပြုပြီးတော့မှအင်္ဂလိပ်စာကိုလေ့လာခြင်းနဲ့ဆိုရင် Chance မြန်မာ Page မှာစာဖို့ပြီးတော့မေးပါ Online တင်တန်းမှာပြီးရင်အားလုံးမေးနေတဲ့မေးခွန်းတွေအကုန်လုံးအဲ့မှာပဲသွားမိပေးပါလို့ဒီကနေ့ပြောချင်ပါတယ်ရှင်။ Okay အဲ့တော့ဆက်ပြီးတော့ပြောမယ်စကားပြောနည်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့စကားပြောတယ်ဆိုတာကလူတိုင်းအတွက်မရှိမဖြစ်လိုအပ်တဲ့ skill တစ်ခုပေါ့နော်။ဒါလူတွေက communication ကိုတန်ဖိုးမထားတတ်ဘူး။တကယ်တမ်းကျတော့လူ2ယောက်ရှိရဆိုရင်အဲ့ communication မကောင်းရင်ပြဿနာတက်ပြီ။လူ3ယောက်ရှိရဆိုရင် communication မကောင်းရင်ပိုးပြီးပြဿနာတက်ပြီပြီးရင်လူ9ယောက်ရှိရဆိုရင် communication မကောင်းရင်ထတက်ပြီအပြင်တနိုင်ငံလုံးမှာ communication မကောင်းပြီဆိုရင်ဒီကခုပြောနေဖြစ်နေတဲ့နိုင်ငံလုံးမှာမအေးချမ်းဘူးပြီးတယောက်နဲ့တယောက်အဆင်မပြေဘူးသဘောထားကြီးကွဲလွဲအဓိကပြဿနာတွေအများကြီးတဲ့တစ်ခုက communication ပေါ့နော်စကားပြောဆိုနေပြီးရင်ဆက်ဆံကိုယ့်ရဲ့ message တစ်ခုကိုယ့်ရဲ့ information ကိုသူများနားလဲအောင်သူများဟိုပို့ပြီးတော့မှအဲစိတ်ဝင်စားအောင်ပြောတတ်တဲ့စွမ်းအားပေါ့အဲ့ဒါအရန်ရေးကြည့်ပါတယ်အဲ့တော့အဲ့လိုမျိုးပြောတတ်တဲ့စွမ်းအားရှိဖို့ရှာဆိုရင်အဲ့လုံးဝမဲ့အရာတစ်ခုကပေါ့နော်စကားပြောဖို့ရှာဆိုရင်โอเคအားလုံးမဲ့ဒီဘေးမှာဖြိုးရှိဘေးမှာရှိရဲ့စာအုပ်တွေပါโอเคစာအုပ်တွေစာဖတ်ရမှာပါစကားပြောတတ်ချင်တယ်ဆိုရင်အားလုံးသိပြီးသားဖြစ်တဲ့စာများများဖတ်ရမှာပါအဲ့တော့ကျွန်တော်တို့တွေကစာဖတ်မှသာလျင်ခဏကပြောတဲ့အချိန်မှာတန်ဖိုးရှိမဲ့စကားတွေပေါ်လာမှာမဟုတ်ဘဲနဲ့စကားပြောကောင်းပြီးတော့ဘာမှတန်ဖိုးမရှိဘူးဆိုရင်လေကျွန်တော်တို့တွေကဘယ်သူမှနားထောင်မှာမဟုတ်ဘူးသူ့ကိုလည်းချက်ချနားထောင်ချင်မှာမဟုတ်ဘူးပေါ့နော်ဒါကြောင့်စာအုပ်များဖတ်ရမယ်နောက်တစ်ခုကကြတော့ကိုပြောတဲ့စကားကိုသူများစိတ်ဝင်စားစေချင်တယ်ဆိုရင်ကိုကအရင်ဆုံးသူများကိုစိတ်ဝင်စားရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကကိုစကားပြောတာကိုသူများစိတ်ဝင်စားစေခြင်းနဲ့ဆိုတာကအတ္တနဲ့စလိုက်တာပေါ့နော်โอเคအတ္တကဘာလဲငါပြောမယ်မင်းတို့နားထောင်ငါပြောမယ်အာမင်းတို့အကုန်လုံးအသေးချာအယုံစိုက်ဆိုတဲ့ပုံစံမျိုးနဲ့တွားတကယ်တမ်းကျတော့တကယ်စကားပြောကောင်းတဲ့သူတွေကအဲ့အတ္တနဲ့စတာမဟုတ်ဘူးတကယ်ဟိုပါပေါ့တကယ်စကားပြောကောင်းတဲ့သူတွေကသူများအဲ့အတ္တရဲ့ opposite ဖြစ်တဲ့တခြားသူရဲ့လူရင်းဆန္ဒပြီးတခြားသူဘာလို့တိချင်တာလဲပြီးတခြားသူကဘာတွေကိုစိတ်ဝင်စားရလဲဆိုတာကိုတေချာနားထောင်ပြီးတော့မှသူများပြောတာကိုအရင်နားထောင်တယ်သူပြီးရင်သူစိတ်ဝင်စားတဲ့ဥစ္စာကိုပဲပြောတယ်ပေါ့နော်ဒါကြောင့်အဲ့လိုမျိုးသူများပြောတာကိုအရင်နားထောင်တတ်တဲ့အရေးအချင်းကစကားပြောကောင်းတဲ့သူတိုင်းမှာရှိတဲ့အရေးအချင်းမှာအဲ့အရေးချင်းမရှိဘူးဆိုရင်လေလူတွေကသူပြောတာကိုနားထောင်ရင်နားထောင်ပဲဒါပေမဲ့သူ့ကိုမလေးစားဘူးအဲ့တော့စကားပြောတဲ့အချိန်မှာအများစုကပေါ့နော်မိနေရကတရားကြီးပေါ့ဟိုဘာသူများပြောတော့အရင်နားထောင်ပြီးတော့မှသူစိတ်ဝင်စားမဲ့အရာကိုပြောပါနောက်တစ်ခုကပေါ့နော်
သူများကိုသူတို့အကြောင်းကိုသူအရင်ဆုံးပေးပြောပါ so people like talking about themselves too သူအကြောင်းကိုသူအရင်ပြောပေးပြောပြီးတော့မှသူတို့ရဲ့တကယ်စိတ်ဝင်စားတဲ့ဟာကိုကိုပြောရဲဆိုရင်ကိုယ့်ရဲ့စကားကပို့ပြီးတော့တန်ဖိုးရှိတာပဲပြီးရင်ကိုပြောတဲ့ဥစ္စာတွေကခဏစောင့်ဖတ်ထားတဲ့အတွက် သူ့ကိုပို့ပြီးတော့ဟိုတန်ကိုပြောတော့နားထောင်တဲ့အတွက်သူများတွေကတန်ဖိုးတက်တယ်အဲ့လိုမျိုးတန်ဖိုးတက်တဲ့အချိန်မှာ လူတွေကကိုယ်ဩသူစကားပြောကောင်းတယ်သူပြောတဲ့စကားတွေတန်ဖိုးရှိတယ်သူပြောတဲ့စကားကိုနားထောင်ကြဆိုတာဖြစ်လာတာပါဒါကြောင့် you have to learn to be a good listener before you become a good speaker ကိုပြောတဲ့စကားတွေမကောင်းခင်မှာသူများကိုအရင်နားထောင်အောင်ပဲပြီးရင်အဓိကစာအုပ်ဖတ်တဲ့ဆိုတာကလည်းပေါ့နော်ခဏပြောသလိုမျိုးပဲသူများရဲ့အတွေးခေါ်တွေသူများပြောတဲ့စကားတွေကိုစကလုံးတွေကနေပြီးတော့နားထောင်တာပါပဲအဲ့လိုမျိုးများများနားထောင်ပြီးတော့မှကို့မှာပြောစရာ content ဆိုတဲ့ပြောစရာစကားတွေဟိုပေါ့နော်ပြောစရာစကလုံးတွေရှိမှာပါဘူးအတွေးခေါ်တွေ idea တွေပေါ့နော်ပြီးရင်ဒီမေးခွန်းနောက်တဲ့တစ်ခုမေးခွန်းဖြစ်တဲ့ပေါ့နော် okay စာအုပ်တွေဖတ်ပါဆိုဗာစာအုပ်တွေလေ့လာကြမလဲဗာစာအုပ်တွေဖတ်ရမလဲဆိုလူအများစုမေးလိမ့်မယ်ဗာစာအုပ်တွေဖတ်မလဲဆိုတော့ကျွန်တော်အစာအုပ်ဆက်အုပ်ဆိုတဲ့ဗီဒီယိုနှစ်ခုတောင်လုပ်ဖူးပါတယ်ဒါကြောင့်မလို့ဖြုံးရဲ့ဗီဒီယိုအောက်မှာအားလုံးဖတ်တဲ့စာအုပ်ဆက်အုပ်ဆိုပြီးတော့မှာဗီဒီယိုနှစ်ခုရှိပါတယ်အဲ့နှစ်ခုကိုသွားပြီးတော့မှပြန်ကြည့်ပေးပါအဲ့စာအုပ်တွေအရင်ဆုံ
ไอ้ลิงก์นี้แท้ทาไปบ่มั้ยလို့ပြောချင်ပါတယ်โอเคပြီးရင်နောက်ဆုံးနောက်ထပ်ပေါ့เนาะဒီ live ကတော်တော်ရှင်နေပြီတဲ့အဖြူမြန်မြန်ပြီးအောင်လုပ်ရတော့မယ်ဒါပေမဲ့မိဘနဲ့အများကြီးကြံ့တယ်ဘယ်လိုလုပ်ကြမလဲ9ယောက်ရွေးပြီးပြီလားတဲ့ဟုတ်တယ်9ယောက်ကရွေးပြီးပါပြီအဲ့9ယောက်ဟိုပါဘောနော်ဒီအင်္ဂလိပ်စာသင်တန်းဟိုအပြင်အဲ့9ယောက်ကအင်္ဂလိပ်စာသင်တန်းတက်ရင်လဲ discount ရမှာပေါ့နော်အဲ့9ယောက်ကိုဖြိုးရ comment ထဲမှာထည့်ပေးပါမယ်နောက်ဆုံးမိကုန်းကဘာလဲဆိုတော့တဲ့တက္ကသိုလ် okay အဲ့ဒါဘာလဲနောက်ထပ်မိကုန်းလေးတစ်ခုကညီမလေးအဲလီစာအဲအလီစာမေပေါ့နော် तू ကပြောချင်တာက तू မေးချင်တာကမေးကုန်းအကူရှိရဲဒါပေမဲ့ဖြိုးဖြေးပြီးသားမေးကုန်းနေဆိုရင်ဖြိုးဆက်မဖြေတော့ပါဘူးမဖြေရသေးတဲ့မေးကုန်းနေကိုဆက်ဖြေပါမယ်အဲ့ဒါကတော့တဲ့တက်ကတူကိုတဲ့အဝေးတင်ပြောင်းပြီးတော့တင်တန်းတွေတက်ပြီးအတွေ့အကြုံလိုချင်တယ်ဘလို့တင်တန်းတွေတက်ရမလဲဘာလို့လုံးတင်တယ်လဲတဲ့ဟုတ်ကဲ့ပါအဲ့ရဗာတက်ကတူအဝေးတင်ပြောင်းပြီးတော့မှတင်တန်းတွေတက်တဲ့အချိန်ကြာရင်တင်တန်းတက်တာလည်းတက်လို့ရပါတယ်ဒါပေမဲ့တင်တန်းတက်တဲ့အပြင်တင်တန်းတက်တဲ့အပြင်ပေါ့နော်အလုတ်လုတ်ပါအဓိကအလုတ်လုတ်ပါဘာလို့လဲဆိုတော့အလုတ်ကတင်တန်းထက်ပိုပြီးတော့မှအာကိုဘွားကိုပိုပြီးတော့တင်ငန်းစာပေးလိုက်မယ်ပေါ့နော်အတင်တန်းနေက like ပြီးတင်တန်းနေကတော့တက်ပြီးတော့ဆိုရင်ပြီးရင်ခဏလေးနဲ့မေ့သွားတယ်ပြီးရောခါကျလဲ practical မဆန်ဘူးပေါ့နော်ဒါပေမဲ့အလုတ်လုတ်တဲ့ချိန်ကျရင်ပိုပြီးတော့မှ practical ဆန်ပါလိမ့်မယ်ဘဝမှာအကို like ဖြိုးတို့တောင်မှနိုင်ငံခြားမှာကျောင်းတက်တာအလောက်ကပို့ပြီးတော့ကျောင်းတက္ကသိုလ်တုန်းကရခဲ့တဲ့ပညာရက်ထက်ပို့ပြီးတော့မှအလောက်ကတက်ဟိုပေါ့နော်တင်ငန်းစာပေးတယ်ပြီးတော့ဟာကြတော့ low at scale ကိုပေးတယ်ပေါ့နော်ဒါကြောင့်ညီမလေးကိုဖြေချင်တာကတင်တန်းလက်တက်ပါဒါပေမဲ့အလောက်ကိုမဖြစ်မနေလောက်ပါတင်တန်းနေရတော့အစုံတက်လို့ရတယ်ဒါပေမဲ့ဟိုအဖြူမဖြူတော့တင်တန်းကိုရင်တက်ပေါ့နော်โอเคဘာလို့လဲဆိုတော့ကိုကိုမတီးဘူးမတီးတဲ့သူတွေကိုပါဝါသနာပါတဲ့ဟာမတီးတဲ့သူတွေအကုန်လုံးဖြူတော့တင်တန်းအရင်တဆန့်တက်ကြည့်ပါဒါမှလည်းကိုစိတ်ကိုရဲ့စိတ်ကိုပေါ့နော်ကိုပါဝါသနာပါလဲဆိုတာကိုရဲ့ psychology ကိုပို့အရင်ဆုံးနားလည်မှာပေါ့နော်โอเคအဲ့တော့နောက်ထပ်မေးခွန်းလေးတစ်ခုသွားမယ်မဖြူမောနေပြီလားတဲ့မောတာပေါ့ဘယ်နှမင်းအောင်ရှိသွားလဲစတိုက်တွေပြောရဘာခင်ပြေဆောင်ကပြောနေခင်ပြေဆောင်ကဘာလဲဆိုတော့အာမဖြိုးရည်တဲ့ချစ်သူကြီးစာโอเคစပြီအားလုံးကချစ်သူကြီးစာနဲ့ပတ်သက်ပြီးအောက်မှာမေးပြောနေကြတဲ့သူမေးနေကြတဲ့သူတွေစိတ်ဝင်စားစရာမေးခွန်းလေးတစ်ခုလာပြီပေါ့နော်ဟဲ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 အာဘာလဲဆိုတော့အဟုတ်ရတယ်မဖြူရည်တဲ့ချစ်သူကြီးစားထားတာအပြစ်လားတဲ့โอเคမိဘတွေကတဲ့သူတို့သားသမီးချစ်သူရသွားမှာကိုရမ်းကြောက်ကြတယ်တဲ့ပူတွေးပူပြီးတော့တွေးကြတွေးတယ်ပေါ့နော်စိတ်ပူကြတယ်တဲ့ပြီးရင်လည်းသားသမီးကိုရမ်းချုပ်ချယ်တယ်တဲ့အဲ့ဒါမဖြူရဲ့အမြင်လေးကိုပြောပြပေးပါဦးနဲ့โอเคဟုတ်ပါโอเคဖြူရဲ့အမြင်ကတော့ဗာလဲဆိုတော့အကယ်၍မင်းနေတဲ့ညီမလေးကအသက်20အောက်ပိုင်းဆိုရင်20အထက်ပါ16 17 18ဆိုရင်မိဘတွေကစိတ်ပူတာကတဘာဝပဲပေါ့နော်ဘာလို့လဲဆိုတော့ပေါ့နော်ဟိုကျွန်တော်တို့တွေကအသက်ငယ်တဲ့အချိန်မှာ
ပြောအီမိုရှင်ကဖြစ်နေလိုက်ဒီကလီကလီကလီခရက်စ်တွေဘာတွေညာတွေဖြစ်နေပြီတဲ့မှာသဘောကျတာပဲဖြစ်နေဒါပေမဲ့မသဘောမကျတဲ့မှုဆိုဖြစ်လေအဲအုံနောက်ကပြောတယ်နှလုံးသားနှလုံးသားနားမထောင်ဘူးအဲ့လိုလူတိုင်းပဲအသက်ကြီးရင်လည်းဒီတိုင်းပဲအသက်ငယ်လည်းဒီတိုင်းပဲဒီတဘာဝတွေကိုမိဘတွေကတည်တဲ့အတွက်ကျွန်တော်တို့ကျွန်တော်မိဘတွေကကျွန်တော်တို့ဘောနော်ချုပ်ချယ်တယ်ဒါအဲ့တော့ချုပ်ချယ်တ
mai le ho like mamman kan kan pun pun lin lin bo no da nangyan cha mi ba de ko tin ngan sa yue yan kaung mai lo tin ma de ba lo le so nangyan cha ga mi ba de ka tru ye tru ta tami yo jet de do ba mai le pun pun lin lin jet da da chaung ko ta tami bdu ne twae ni ya le pin ko ta tami ya ba ri lou ni ya le so ra ho ti de atwe chano ro a ဟိုပါပေါ့ကိုလိုအပ်တဲ့ချိန်မှာလိုအပ်သလိုမျိုးကိုကာဝယ်ပေးလို့ရတယ်ပြီးအကြံပေးလို့ရတယ်ဒါပေမဲ့ဒီမှာဖြစ်နေတာကြဘာမှမသိချင်ဘူးဘာမှလာမပြောနဲ့ကြီးစားလည်းမထားနဲ့ဘာမှလည်းမလုံးနဲ့ဆိုပြီးတော့မှတကယ်ဇွတ်တွေအဲကျွန်တော်တို့တွေကကိုတာသမီးကိုဟိုပါတော့တားဆီးထားရပေါ့နော်အဲ့လိုမျိုးတားဆီးပြီးတော့မှတခုခုလှုပ်လိုက်ပြီးဆိုရင်အမားတွေဖြစ်တယ်မိဘလည်းမသိလိုက်ဘူးအိမ်တော်တွေအလိုက်ပြေးသွားတာတွေဖြစ်တာနော်လိုက်ပြေးသွားတဲ့ကိစ္စဆိုအာကြီးတောင်ကြီးချင်းစရာကောင်းတယ်ဘာဖြစ်လို့လိုက်ပြေးရလဲ like ဟိုကိုဆုံးဖြတ်တဲ့ဥစ္စာကိုကိုပေါ့ကိုတိတိကျကျဆုံးဖြတ်ရမယ်လေသူများခါချာမှာသူများရေကျဲမှုထုံးလန်းစင်လာမှာဆိုလိုက်ပြရဲဆိုတာမရှိဘူးမိမပြီးမှာပဲလိုက်ပြရဲဆိုတာရှိရသေးလားโอเคအဲ့ဒါလေးကိုနှုတ်နှစ်ဖက်ပေါ့နော်ကျွန်တော်တို့ပြောပြချင်ပါတယ်ခင်ပြေဆုံးရေအာဒါမိဘတွေမှစိတ်ပူတာလဲတဘာဝပဲပေါ့နော်လူငယ်တွေကဆုံးဖြတ်ချက်မချနိုင်သေးလို့ပါအဲ့တော့ဆုံးဖြတ်ချက်ချနိုင်တဲ့သူငယ်တယောက်ဖြစ်အောင်စူးစမ်းပါချိုးပြောသလိုမျိုးပဲပေါ့နော်နှလုံးသားကိုအုံနောက်စကားကိုနားထောင်လို့စာမများဖက်ပါလို့ပြောချင်ပါတယ်။ Okay အဲ့တော့အားလုံးပဲနောက်ဆုံးမေကွန်ရှိသေးလားဆိုတော့မေကွန်အကုန်လုံးနှီးပါဖြည့်ပြီးသွားပါပြီ။အဲ့တော့ဒီ giveaway မှာပောက်တဲ့သူတွေအကုန်လုံးကိုလည်းဖြိုးပြောပေးပါမယ်။ကြေညာပေးပါမယ်9ယောက်ကိုပေါ့နော်။အဲ9ယောက်က online ကနေပြီးတော့မှဖြိုးတို့ဆက်သွယ်လိုက်ပါမယ်။ဖုန်းနံပါတ်တောင်းလိုက်ပါမယ်။အဲ့တော့ဖြိုးတို့ရဲ့ chance မြန်မာအင်္ဂလိပ်ဆရာကနေပြီးတော့မှဒီ online englishassessment လေးပေါ့เนาะဒီ english level ကိုကဘယ်လောက်ရောက်နေပြီလဲဘယ်လိုမျိုးဆက်လေ့လာမလဲဆိုတာကိုတရားလေးရှင်းပြပေးပါမယ်ပြီးရင်နောက်တစ်ခုကကြတော့ဒီတကယ်လို့ဖြိုးတို့ရဲ့ online class ကိုအခုလာမဲ့ august မှာဖွင့်မဲ့ online english class ကိုအတင်းနှန်းကိုတက်ချင်နေဆိုရင်အဲသူအဲ့ဒီ giveaway ပေါက်တဲ့9ယောက်အတွက်က special likediscount ရှိရပါတော့ဒါကြောင့်အဲ့9ယောက်ကိုလည်းဒီကနေပြော congratulation လုပ်ချင်ပါတယ်ပြီးရင်တင်တဲ့နဲ့ပတ်သက်ပြီးတော့မေးနေတဲ့သူတွေအကုန်လုံးကိုဟိုပါပေါ့နော်အသေးစိတ် messenger မှာမေးပေးပါ online တင်တဲ့ဟုတ်ပါတယ်ဒါအင်္ဂလိပ်စာကို online ရနေပြီးတော့မှတင်ကြပေးရဖြစ်ပါတယ်နေပေါင်းဆုံးရွာပေါင်းဆုံးဟိုပါပေါ့နော်အရွယ်ပေါင်းဆုံးအသက်ကြီးအသက်ငယ်ငယ်လေးအစုံလုံးတက်လို့ရတဲ့ basic ပါ basic class ပါပြီးရင်လည်းbetter life project နဲ့ source key နဲ့ဘယ်ဟာကိုတက်ရမလဲဆိုတော့မေးတဲ့သူတွေအတွက်လည်းပြောချင်တာကဖြိုးတို့ messenger မှာလာပြီးတော့ဆွေးနွေးပါကိုယ့်ရဲ့ live အခြေအနေတစ်ခုနဲ့ကိုကဘာမှအားနည်းရလဲပြီးတော့ဟာကျတော့ဘယ်နေရာမှာပြဿနာအခုဖြစ်နေရလဲပုံမှာ multi ပြီးတော့မှဖြိုးတို့တွေကအကောင်းဆုံးအကြံပေးပါမယ်ဒါကြောင့်မလို့ဖြိုးတို့တင်တဲ့နေကိုအကုန်လုံးကိုတေချာလာပြီး consulting လုပ်ပြီးတော့မှကိုယ့်ဘောက်ကိုဆုံးဖြတ်ပါလို့ပြောချင်ပါတယ်အဲ့တော့ဟိုဒီနေ့ live ကိုဟိုဒီမှာပဲဖြိုးအဆုံးသက်ချင်ပါတယ်တခုခုဖြိုးဖြေးမေးနေရယ် comment ထဲမှာပေါ့နော်ခဏခဏမေးပြီးတော့မှဖြိုးမဖြေးလိုက်ရတဲ့ဥစ္စာကိုအဲဥစ္စာရှိရဆိုရင်ပေါ့နော် messenger မှာပြန်လာမေးလဲပါအဲတချို့ဥစ္စာတွေကဖြိုးမတွေ့လိုက်ဘူးပေါ့နော်ဒါကိုပြောတဲ့ဥစ္စာကိုကိုအာယုံဆိုင်နေရတဲ့အတွက်ဘာသာနှစ်ခုဘာသာစကားနှစ်ခုလေးလာချင်တယ်ဟုတ်ကဲ့ပါချင်းကျွန်မတို့ chess မြန်မာမှာ chinese စကား chinese သင်တန်းလဲဖွင့်ဖို့ရှာရှိပါတယ် korean ရော japan ရောပေါ့နော်အဓိကတော့အင်္ဂလိပ်စာနဲ့ chinese ပါဘာလို့ဆိုတော့ဒီဘာသာရက်တည်းကအင်္ဂလိပ်နဲ့တရုတ်ဘာသာစကားပေါ့နော်ဒါကျွန်တော်မြန်မာနိုင်ငံလူငယ်လူကြီးအားလုံးအတွက်မဖြစ်မနေဘူးတန်ဖိုးရှိပြီးတော့မှတက်တဲ့ဘာသာရက်တည်းဖြစ်တဲ့အတွက်ကျွန်တော်တွေကကျွန်တော်တို့ရဲ့
online တင်နှန်းတွေမှာဖွင့်ပေးမှာဗောနော်အဲ့တော့အဲစောင့်ပေးပါခဏလောက်အချိန်တစ်ခုဗောနော် ready ဖြစ်ပါလာ ready ဖြစ်လာပါလိမ့်မယ်လို့အဲပြောရင်းနဲ့မှာဒီ live ကိုဒီမှာပဲအဆုံးသက်ချင်ပါတယ်အာဂျပန်လာရတဲ့ဟုတ်ပါတယ်ဂျပန်မှာအခုတင်နှန်းနဲ့ပတ်သက်ပြီးမေးတဲ့မေးခွန်းတွေအကုန်လုံးပဲကျေးဇူးပြုပြီးတော့ messenger မှာမေးပေးပါပြီးဖုန်းနံပါတ်လည်းရှိပါတယ်ဖုန်းဆက်ပြီးတော့လည်းမေးလို့ရပါတယ်လို့ပြောရင်းနဲ့မှာဒီမှာအဆုံးသက်ချင်ပါတယ်ကျေးဇူးများကြီးတင်ပါတယ် live ကို join ပြီးတော့မှာပါဝင်ပြီးတော့ comment လုပ်ပေးတဲ့အတွက်အားလုံးပဲဒီထက်ပို့ပြီးတော့ကိုဘွားကိုအကောင်းဆုံးတိဆောက်နိုင်ပါစေပြင်တိဆောက်ရဲပါစေဒီထက်ပို့ပြီးတတိယရှိပါစေအမြဲတမ်းပျော်ရွှင်ချမ်းမြေ့တဲ့ဘွားကိုပိုင်ဆိုင်နိုင်ပါစေအာ agent နဲ့နေရက်တွေကိုပိုင်ဆိုင်နိုင်ပါစေပြီးတော့ဟိုဒီနေ့ညလေးလည်း agent နဲ့ဖြတ်တန်းသွားနိုင်ပါစေလို့ဆုတောင်းပေးနေမှာဒီမှာပဲအဆုံးသက်ချင်ပါတယ်အားလုံးပဲပိုင်ပါ